နော်ဒီနေ့မှာကျမနော်ဘုရားသခင်ကိုကျမဆုတောင်းတယ်ဘုရားသခင်ကျမကိုပြောခိုင်းတဲ့နှုတ်ကပတ်တော်အကြောင်းရှိတာဖြစ်တယ်ပေါ့နော်အဲဆိုတော့အဲ့ဒါလေးကိုကျမပြောပြသွားခြင်းနဲ့အဲကျမပေါ့နော်နှုတ်ကပတ်တော်အရင်ဆုံးဖတ်စီခြင်းနဲ့အဲ့ရာကျမကိုဘုရားသခင်စကားပြောတဲ့အတွက်ကြောင့်မလို့ဒီမှာရှင်ကြီးကိုမောင်မတွေလည်းဘုရားတခုစကားပြောမလို့ကျမယုံကြည်တာဖြစ်တယ်ပေါ့နော်နိကောကိုကျမတို့သူကကြည့်ရအောင်နိကောခန်းကြီး၄အငယ်၈နဲ့၉နော်ဒီနေ့ဒါကျမရဲ့ main နော်စာစာဖြစ်တယ်နိကောခန်းကြီး၄အငယ်၈ကနေ၉ငါတို့ဒီအမျိုးမျိုးတော့နောက်ဆက်ချင်းကိုခံရတော့အကျိုးနဲ့ရှင်တို့မရောက်မကြံစည်နိုင်အောင်ရှိတော်လဲစိတ်မပြတ်ညင်းစဲချင်းကိုခံရတော့လဲဆုံးရှုံးရှိအောင်လေတို့လေကြချင်းကိုခံရတော့လေဆုံးရတော့မရဟာလေလုယာဟာလေလုယာအာမင်ကျမပုံမှန်လဲစံစာဖတ်ပါတယ်ဒီနေ့ဒီနောက်ကပတ်တော့ကျမဖျားခင်ပေးတာကျမတို့အားလုံးအတွက်ဖြစ်တယ်ဟာလေလုယာအာမင်ဒီနေရာမှာเนาะကျမဘာကိုပြပြချင်လဲဆိုဒါပေါလုဂျုံတွေ့ရတဲ့အရာဖြစ်တယ်เนาะပေါလုကဘာဂျုံတွေ့ရလဲဆိုရင်ငါတို့ဒီအမျိုးမျိုးတော့နှောက်ရှက်ချင်းကိုခံရတော့လေအကျိုးနဲ့ချင်းတို့မရနောက်တစ်ခုရေးထားတယ်မကြံစည်နိုင်အောင်ရှိတော်လဲစိတ်မပြတ်ညင်းစဲချင်းကိုခံရတော်လဲရှုံးချင်းမရှိအောက်တို့လဲချင်းကိုခံရတော်လဲဆုံးရတော့မရဟာလေလုယာအာမင်ကျမတို့လူကျမတို့လူတိုင်းလူတိုင်းဟာနေ့တိုင်းမှာမတူတဲ့နောက်ဆက်ချင်းမတူတဲ့စိန်ခေါ်မှုမတူတဲ့ struggle တွေနဲ့ကျမတို့နေ့တိုင်းရင်ဆိုင်ကြရတာဖြစ်တယ်ဟုတ်လားအဲဆိုတော့အခုလောလောဆယ်ဆိုရင်ကျမတို့ကနော်မလေးရှားမှာလာနေတဲ့ခါမှာကျမတို့ရဲ့နော်ယင်ဆိုင်ရတဲ့အရာကမြန်မာပြည်ကလူမျိုးနဲ့တော့တူမှာမဟုတ်မြန်မာပြည်မှာဆိုရင်နေ့တိုင်းတို့ယင်ဆိုင်နေရတဲ့အရာကဘာလဲသိလားမီးမလောင်ဟုတ်လားမီးမလောင်မီးမလာတော့ဖြစ်လဲဆိုရင်မီးလာတော့လေးပဲနော်ထမင်းအိုးတဲရတဲ့ဟင်းအိုးတဲရတဲ့မီးဂျိုမီမြန်တက်ရတခါဆိုမနဲ့စောထားပြီးမီးလာဖို့စောင့်ရတယ်ဟုတ်လားဒါတို့ရဲ့ struggle ဖြစ်တယ်မီးမလာတော့ဖုန်းအားလေးတွင်းလို့မရအောင်အဲ့ဒါကြောင့်မလို့ Zoom လေးကျမတို့ကဘလောက်ခေါ်တို့ကဆရာမရဲ့ဖုန်းအားမရှိဘူးဝင်လို့မရအောင်နော်ပါကိုပြပြချင်းဆိုမြန်မာနိုင်ငံမှာဒါတို့ကြုံတွေ့ရတဲ့ struggle ဒါ basic struggle ပြီးမီးမလာတဲ့အတွက်ကြောင့်မလို့ရေမတင်နိုင်ရေချိုးလို့မရဘူးတွင်းရေတွေပြန်ခတ်နေရတယ်ပိုက်ကိုနော်စောင်းရတယ်အမိုင်းမတူဖြစ်တယ်နော်ဒီမှာနဲ့မြန်မာပြည်မတူဖြစ်တယ်ဒီမှာကျတော့ဘာရင်ဆိုင်ကြုံတွေ့ရလဲဆိုရင်ကျမတို့မြန်မာမလေးရှားမှာကျတော့အမ UN ကမရှိရလို့ဆိုရင်ရဲကြောက်ရတယ်ဖျားကြောင်တိတ်မလာရဲဘူးဟုတ်လားပြီးနားရဲဆိုရင်စက်တရေစနေဆိုနားရဲမရဘူးဟုတ်လားဒါကကျမတို့ကြုံတွေ့ရတဲ့မတူတဲ့အခြေအနေတွေဖြစ်တယ်ဟုတ်လားအဲဒီကာလမှာကျမဒီမှာရှင်ညီကိုမတော်ကကျမတို့တတတာထဲမှာခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာနဲ့တင်းနောက်ရှက်ချင်းခံစားနေရတော့ကျမမတည်ဘူးဒီနေ့မှာဖျားတခင်တင့်ကိုအပြေပေးမှာဖြစ်တယ်Hallelujah. Amen. ဒီနေ့ကျမတို့ဒီနေ့ကျမတို့ကြုံတွေ့နေရတဲ့ပြဿနာတွေဟာဖခင်တစ်ခင်အခွင့်ပေးထားတဲ့အရာရှိသလိုတခါကကျမတို့ရဲ့အားနည်းမှုကြောင့်လည်းဖြစ်နိုင်တယ်။မဟုတ်ဆိုတော့ဒီနေရာမှာကျမပြောပြချင်တယ်ကျမတို့နော်ပေါလုကလည်းဒီဖြစ်ပျက်ကိုကျမတို့ကြုံတွေ့ရတယ်ဆိုတော့ကျမတို့တွေ့ရတာဖြစ်တယ်။ပေါလုဆိုရင်သူ့ခေတ်ကာလမှာသူကြုံတွေ့ရတဲ့ struggle တွေသူကြုံတွေ့ရတဲ့အခက်အခဲတွေဆိုပြီးပိုတော်မှကျမတို့တက်များတာဖြစ်တယ်။ဒီကျမ်းစာဖတ်တဲ့အခါမှာကျမပေါလုရဲ့အကြောင်းကိုနည်းနည်းလေးပြောပြချင်တယ်။ဘာကြောင့်လို့လဲဆိုရင်ဒီကျမ်းစာတစ်ကောကပေါလုကကောရိန္သုမှာရှိတဲ့အသင်းသားတွေကိုရေးတဲ့စာဖြစ်တယ်။အဲဆိုပေါလုလည်းသူ့ရဲ့ခေတ်ကာလမှာသူကြုံတွေ့ရတဲ့အရာကနော်သူထောင်ခဏခဏကြာတယ်။အယိုက်ခံရတယ်။နော်ကြောက်ခဲနဲ့ပြစ်တာခံရတယ်။တင်မောပြက်တဲ့ကာလမှာ तू နေထိုင်ရတယ်ဟုတ်လားတင်မောပြက်တဲ့အရာတွေ तू ကြုံတွေ့ရတယ်ပြီးတော့ရေအန်တရဲ့ဓာအန်တရဲ့เนาะ तू ကြုံတွေ့ရတယ်ပြီးဓမြတိုက်တဲ့အရာတွေ तू ကြုံတွေ့ရတယ်เนาะတင်မောပြက်တော့ကန်းဆက်သွားတဲ့အခါမှာ तू များတွေကသူ့ကိုဓမြလို့ထင်တယ်အမျိုးမျိုးကြုံတွေ့ရတယ်ပြီးတော့ဘာဖြစ်သေးလဲဆိုရင်နိုင်ငံကြီးပြောမယ်ဆိုရင် तू ကနော်ဂျူးလူမျိုးဖြစ်တယ်เนาะ तू ကအစကခရစ်တော်ကိုညှင်းဆဲတဲ့လူဖြစ်တယ်ခရစ်တော် तू ပြောင်းလဲလိုက်တော့ तू ကပြန်ပြီးမှခရစ်တော်အစီခံတော့အဲ့ဒီမှာเนาะတခါတည်း तू ဘယ်လိုမျိုးပြောမလဲ तू အရင်ကတော့ तू ကဂျူးလူမျိုးဆိုတော့ဒီဂျူးတွေရဲ့အာဘယ်လိုမျိုးပြောမလဲဂျူးလူမျိုးဆိုတော့သူ့ရဲ့ကိုယ်ွယ်မှုကတော့ဘာဖြစ်လဲဆိုရင်ဖျားကိုပဲကိုယ်ွယ်တဲ့ကြောင့်မလို့အစကယေရှုကိုเนาะ तू acceptable မဖြစ်ဘူးလက်မခံဘူးညှင်းဆဲတဲ့သူဖြစ်တယ်နောက်ကျတော့ तू ကယေရှုကိုပြန်ယုံကြည်တော့ယေရှုအစီပြန်ခံတော့အစက तूကိုကိုရဲအရာပြီးတော့သူ့ရဲ့လူမျိုးတွေအားပဲသူ့ကိုပြတ်မကြိုက်တဲ့အရာတွေသူခံစားရတယ်ပြောမယ်ဆိုရင်အစ
ิมะปี่တော့ဟုတ်လားအဲ့ဒါကို तू จုံတွေ့ရတယ်ပြီးတော့နောက်တစ်ခုပါလဲဆိုရင် तू ညပေါင်းများစွာအိယေးပြက်တာတွေจုံတွေ့ရတယ်ဘယ်နှယောက်အိယေးပြက်တာဒီမှာရှိလဲကျမကြည့်တဲ့အရာကတော့တိတ်တော့မရှိပါဘူးเนาะရှိပါတယ်တဲ့เนาะတချို့လဲเนาะပြီးပေါ်လို့ကအစာပြတ်တယ်ပြောမယ်ဆိုရင်ကောင်းကောင်းမွန်မွန်မစားရတဲ့အချိန်ကာလတွေသူ့ရဲ့သက်တာထက်ပါသူจုံတွေ့ရတယ်ပြီးတော့ပင်ပန်းချင်းနေသူ့ရဲ့အသက်တာမှာจုံတွေ့ရတယ်ဒီထဲမှာပင်ပန်းတဲ့အရာတွေจုံတွေ့ရမှာပါဟုတ်လားအလုတ်ထဲမှာတင်ပင်ပန်းတယ်နော်တင်တည့်ရဲ့အမှုတော်မြတ်မှာတင်ပင်ပန်းတဲ့အရာတွေရှိနိုင်တယ်ပေတင်မိသားစုတွေကြောင့်တင်ပင်ပန်းတဲ့အရာတွေလည်းရှိနိုင်တယ်ပြောချင်တဲ့တဘောကပါလေဆိုရင်ကျမတို့ဘယ်လိုအခြေအနေပဲရောက်ရောက်တင်းနဲ့ကျမတို့ဟာနောက်ဆုံးအခြေအနေမဟုတ်ဘူးအဲ့ဒါ hallelujah အမေပေါ်လူကလည်းဒီအခြေအနေမှာကြုံတွေ့ရတယ်ညှင်းဆဲခြင်းကိုခံဒီမှာရေးထားတယ်နောက်ရှက်ခြင်းကိုခံရတော့လဲအကျိုးမနေတဲ့နောက်တစ်ခုကရေးထားတယ်ညှင်းဆဲခြင်းကိုခံရတော့လဲဆုံးရှုံးခြင်းမရှိ hallelujah အမေကျမတို့ဘဝမှာအခုချိန်ကာလမှာတင်ဘလောက်ပဲအခက်ခဲကြုံနေပါစေဘလောက်ပဲတင်ဖိစီးမှုများနေပါစေဘလောက်ပဲတင်ယုံကံရတဲ့ကာလရောက်နေပါစေကျမအားပေးခြင်းဒါအဆုံးမဟုတ် hallelujah အမေမိတ်ဆွေပေါ်လူကလည်းဘလောက်ပဲသူဒုက္ခရောက်ရောက်ဘလောက်ပဲသူထောင်ကြနောက်ဆုံးသူ့ကိုကြောက်ခဲနဲ့ပြစ်ပေါက်အောင်သူမတည်ဘူးhallelujah စဉ်းစားကြည့်နော်လူတယောက်ကိုကြောက်ခဲနဲ့ပေါက်တယ်ဆိုရင်ဟိုကြောက်ခဲမထိခင်ကိုနှလုံးတုံပြီးတော့တည်သွားနိုင်တယ်ကျမတို့ဆိုရင်ဟုတ်လားအတန်ကြာလာနဲ့ကြောက်ခဲနဲ့ရွေပြီးလာရင်ကျမတို့ကြောက်ပြီးတည်သွားနိုင်တယ်အမလေးပေါ်လူကကြောက်ခဲနဲ့ပြစ်ပေါက်တော့မတည်အာယုမန်ဖြစ်တယ် hallelujah အမေမိတ်ဆွေဒီကနေ့မှာကျမတင့်ကိုပြောပြချင်တဲ့ခေါင်းစဉ်ကတင်ဟာကြော်လွန်နိုင်တော့လူဖြစ်တယ်ကျော်လွန်နိုင်တော့သူဖြစ်တယ် hallelujah အမေမိတ်ဆွေတင်တိလာတင်ဟာအာယုမန်ဖြစ်တယ် hallelujah တင်ဟာတမနီလူသားဖြစ်တယ်ဘာကြောင့်လဲပေါ်လူကဘလို့ခဲခဲကြုံကြုံဘလို့ပြဿနာပဲကြာရောက်ကြာရောက်သူ့အတ္တထဲမှာ तू အမြဲတည်းပြန်ပြီးမှမတည့်ရနိုင်တာဖြစ်တယ်ကျမဆိုရင်သူ့နေရာမှာစဉ်းစားတယ်ကြောက်ခဲများပေါ့နော်ရွေတဲ့ချိန်ကလေးကျမထွက်ပြေးပြီနော်နော်ကြောက်ပြီးမှကိုကျမတို့ရဲ့ရက်သွားမှာ तू ကတော့မဟုတ်ကြောက်ခဲနဲ့ပြစ်တန့်အောင်မတည်တဲ့လူမျိုးဖြစ်တယ်တကယ်ပေါ်လူဟာအာယုန်မန်ဖြစ်တယ်ဇက်ကားတဲ့အာယုန်မန်မဟုတ်ဒီနေ့ပေါ်လူကိုယ်တိုင်ဟာအာယုန်မန်ဖြစ်တယ်ဘာကြောင့်လဲဆိုသူဟာတကယ်တန်မာတဲ့လူဖြစ်တယ် hallelujah အမေဒီနေ့ခရစ်ယာန်ယုံကြည်သူတွေလည်းဖခင်တကယ်တင်တဲ့ကျမတို့ကိုပြောညံ့တဲ့ခရစ်ယာန်မဖြစ်စေချင်ဘူးကျမတို့ကိုဝိညာဉ်ရေးရမှာတန်မာတဲ့သူဖြစ်စေချင်တယ် hallelujah အမေဒီနေ့ကျမတို့ဟာတာမန်လူမဟုတ်ကျမတို့ဟာတာလွန်တဲ့သူဖြစ်တယ်Hallelujah amen ကျမတို့ကပြောညံ့တော့မဟုတ်ကျမတို့ဟာအစွမ်းတသိရှိတဲ့သူဖြစ်တယ် Hallelujah amen မိတ်ဆွေတင်ဟာ iron man ဖြစ်တယ်ဘေးရလူကြီးပြောလို့ပြောလိုက်တင်ဟာ iron man ဖြစ်တယ် Hallelujah amen တင်ဟာဘလို့တတ်တတ်မသိတဲ့เนาะလူမျိုးဖြစ်တယ် Hallelujah amen ဘေးရလူပြောရင်နင်ဟာတာမန်လူမဟုတ်ဘူး Hallelujah amen မိတ်ဆွေတင်ဟာတာမန်လူမဟုတ်တင်ဟာထူးခြားတဲ့သူဖြစ်တယ် amenတင်ဟာဘာနဲ့တူလဲဆိုတန်နဲ့တူတယ်အာမင်เนาะတင်ဟာတန်ကဲ့သို့တော့လူမျိုးဖြစ်တယ်အာမင်တင်ကိုကြောက်ခဲနဲ့ပေါက်ပေါက်ကြောက်ခဲရပဲကြည်သွားလိုက်မယ်တင်ဟာမပြတ်စီဘူးဟာလေလုယာအာမင်မိတ်ဆွေတင်ဟာဘာမှဖြစ်သွားမှာမဟုတ်เนาะယင်းနေ့ကျမပြောပြချင်တယ်တင်ဟာဘာမှဖြစ်သွားမှာမဟုတ်တင်ဟာတန်ဖြစ်နေလို့ဖြစ်တယ်ပေါ်လူကအဲ့လိုမျိုးလူဖြစ်တယ်။သူ့ကိုဘလောက်ပဲတက်တက်ဘလို့ပုံစံပဲချောက်လုံးလုံးသူဘလို့မှမတည်နိုင်တဲ့အာယုန်မန်ဖြစ်တယ်။မိတ်ဆွေတင်ဟာမတည်နိုင်တဲ့လူမျိုးဖြစ်တယ်။ဟာလေလုယာဖျားတာအခွင့်မပေးတင်ဟာလုံးဝမတည်နိုင်ဘူးဖြစ်တယ်။ဘေးချီနေပဲရောက်ရောက်တင်ဟာအောင်နိုင်တော့သူဖြစ်တယ်။တင်ဟာကြော်နိုင်တော့သူဖြစ်တယ်။ဟာလေလုယာအာမင်။ဒါကြောင့်ဒီနေ့မှ tip 5ခုလေးကိုကျွန်မပြောပြချင်တယ်။ဒီနေ့ပေါ်လူရဲ့တက်တာပါကြုံတွေ့ရတယ်လို့တင်းနဲ့ကျမတို့တက်တာထဲမှာလဲဒီလိုအခက်ခဲကြုံရင်ကျမတို့ဖြည့်ရှင်းရမယ့်နီလန်ကျမတို့ဒီလိုပြဿနာကြုံတဲ့အခါမှာကျမတို့ကြော်လွားနိုင်တဲ့ tips အကြံပြုချက်5ခုကိုကျမပြောပြသွားချင်တယ်။ဘယ်နှယောက် ready ဖြစ်ပြီလဲ။ Okay. Okay. Number 1ကျမတို့တက်တာထဲမှာဘာကကျမတို့ဘဝမှာအရန်ရည်ကြီးဆိုယုံကြည်ခြင်းဖြစ်တယ်။Hallelujah. Amen. ဒီနေ့ကျမတို့ပြဿနာအခက်ခဲတွေကိုကျမတို့ကြော်လွားနိုင်ဖို့ကကျမတို့အထဲမှာရှိတဲ့ယုံကြည်ခြင်းဖြစ်တယ်။ပေါ်လူကသူ့အတ္တအထဲမှာယုံကြည်ခြင်းကတာမန်ယုံကြည်ခြင်းမဟုတ်ဘူး။ဒီနေ့သူ့အထဲမှာရှိတဲ့ယုံကြည်ခြင်းကအယံကိုကြီးမားတာဖြစ်တယ်။ကျမအမြဲတမ်းပြောပါတယ်ယုံကြည်ခြင်း၄မျိုးရှိတယ်။ပထမယုံကြည်ခြင်းက that faith เนาะအသေးယုံကြည်တာ။မနေ့ကလည်းဒီတိုင်းပဲဒီနေ့လည်းဒီတိုင်းပဲ။အဲ့ဒါ that faith လို့ခေါ်တယ် okay?နော်ဖရားတကယ်တဲ့အဲ့နယ်ပယ်မှာမနေစေချင်ဘူးဖရားတခင်ကနောက်တစ်ခုနော်နောက်တစ်စင်ကတော့ small faith small faith ဆိုတာကတတိလေးယုံကြည်တာဟုတ်လားနာစီချောင်းဆိုးဆိုပျောက်မယ်လို့ယုံတယ်ဟို
ကြီးကြီးမားမားပြဿနာဖြစ်တော့ပျောက်မယ်လို့မယုံဘူး။အဲ့ဒါကဘာလဲသိလား? The little faith. Okay? Are you ready? No, it's a little faith. နည်းနည်းပပပြည့်တော့စင်ပြေပါပါ။ဒါပေမဲ့ကြီးကြီးမားဆိုတော့ဟာပြာရည်ခတ်နေ။ဒါဆိုတင့်ထဲမှာ small faith ပဲရှိနေတယ်လို့ဖြစ်တယ်။နောက်တစ်ခုကတော့ဘာလဲဆို mega faith.great faith လို့လည်းခေါ်တယ်ပြောမယ်ဆိုရင်ကြီးမားတော့ယုံကြည်ခြင်းတပားမျိုးသမီးကယေရှုစီလာတဲ့အခါမှာကြီးမားတဲ့ယုံကြည်ခြင်းရှိတယ်သူ့သမီးနဲ့ဆိုးဝင်နေတာပြောမယ်ဆိုရင်သူ့သမီးကိုနဲ့ဆိုးညင်းဆဲနေတဲ့အခါမှာဒီမယုံကြည်သူအမျိုးသမီးကဘာလုပ်လဲယေရှုရဲ့ကျမရဲ့သမီးကိုနဲ့ဆိုးရဲ့ညင်းဆဲခြင်းနဲ့လွတ်ဖွယ်ရတဲ့အခွင့်ပေးပါလားတောင်းနေယေရှုကပြောတားဆောင်ခွေးမကြွေးဘူးဒဲပဲနော်ယေရှုကဒဲပြောတာအဲ့ခါမှာဒီမျိုးသမီးပြန်ပြောတယ်သားစားခွေးမကြွေးဆိုတော့ခွေးရဲ့စနုပ်စပေါတော့စားခွင့်ရှိတယ်မလားတဲ့စနုပ်စပေါတော့ကြွေးပါတဲ့အဲ့လိုပြောတဲ့အခါမှာယေရှုကပြောဝေါဒီလူမျိုးကြီးမားတဲ့ယုံကြည်ခြင်းမျိုးပေါ့ငါတို့လူမျိုးတွေထဲမှာမတွေ့ရသေးဘူးယေရှုကအဲ့ချိန်မှာသူ့ရဲ့တပည့်တွေကိုနည်းနည်းပါးပါးနော်ဆုံးမနေတာနော်အဲ့ချိန်မှာယေရှုကပါလုပ်ပေးလဲဒီအမျိုးသမီးရဲ့ယုံကြည်ခြင်းကြောင့်သူ့သမီးထဲမှာရှိတဲ့ယောဂါလွတ်မြောက်သွားတာဖြစ်တယ်Hallelujah. ဒါက great faith လို့ခေါ်တယ်။မိတ်ဆွေဒီကနေ့တည့်တတာထဲမှာကြီးမားတဲ့ယုံကြည်ခြင်းရှိဖို့ဖခင်လိုရှိတယ်။နောက်ဆုံး faith တစ်ခုကပါလဲဆို God kind of faith. ဖခင်ကဲ့သို့သောယုံကြည်ခြင်းမျိုး။ Hallelujah. မိတ်ဆွေဒီကနေ့ဖခင်ကဲ့ကျမတို့ကို God kind of faith. ဖခင်ကဲ့သို့သောယုံကြည်ခြင်းနဲ့ပဲသွားစေခြင်းနဲ့။ Hallelujah.အမေပနိယိုင်းလေးပဲတွားချင်လဲ။ဝေါ။ဟာလေလုယာအမေတွားချင်တဲ့ဆန္ဒရှိအောင်။ကျမတို့ဖယားတခင်ကတာမန်အဲ့ဒီ death fate မှာမနေစေချင်ဘူး။ little fate မှာတာယာမနေစေချင်ဘူး။ mega fate ကိုတွားစေချင်တယ်။ပြီးတော့ God kind of fate ကိုတိကျမတို့တွားစေချင်တာဖြစ်တယ်။ဟာလေလုယာအမေဒါကြောင့်မိတ်ဆွေ God kind of fate ဆိုပေါ်လို့တတမှာမြင်တွေ့ရတာဖြစ်တယ်။ပေါ်လို့ရဲ့တတထဲမှာဘလောက်ပဲသူ့ကိုလူတွေကတတ်တတ်သူမသိဘူး။ဘလောက်ပဲသူ့ကိုလူတွေကထောင်ချချနော်ဘယ်လိုပဲပုံစံလုပ်လို့သူလုံးဝမတည်ဘူးဘာဖြစ်လို့မတည်ဘူးခန္ဓာပဲမတည်တာမဟုတ်နော်ဝိညာဉ်လည်းမတည်ဘူးဘလောက်ထိစိတ်အားထက်တန်နေထောင်ထဲမှာတော့မှစာရေးတာကျန်းစာတစ်ပိုက်မှာကျမတွေ့ရတယ်ပေါ်လူကထောင်ချနေတာသူ့အတင်းသားတွေသူ့လာတွေးဖို့ဘာစားမလဲလို့မေးတာအဲ့နဲ့သူကပြောငါ့ကိုစားစရာမယူလာပေးနဲ့တဲ့ငါ့အနှွေးထည်နဲ့မင်ပန်ပဲယူခဲ့ပေးပါတဲ့မင်တန်စာရွက်နဲ့မင်တန်ပဲယူခဲ့ပေးတယ်ဟာကျမဒါဆိုရင်တော့ထောင်ထဲမှာနေငါအစားတောက်တွေအများကြီးမာမာကျမစဉ်းစားတယ်ကျမစားချင်တယ်ထောင်မှာဆိုထင်းမင်းကောင်းကောင်းစားရတာမဟုတ်ဘူးလေဟုတ်တယ်မလားကျမတို့ထောင်စဝင်စားတွေ့ဘူးတဲ့လူជីကြည့်လိုက်တို့မိုင်လေတို့ရဲ့လိုလိုရှင်းမာမယ်မျက်နှာတစ်ဆေးမာမယ်အစားတောက်တွေအိုးများမာတာအမလေးပေါ်လို့အဲ့ဒါတွေမမာဘူးနော်ဘာမာလဲသူချမ်းလို့အနှွေးထည်နေတဲ့မင်းတန်မဲမာတာမင်းတန်ဆိုစာရေးဖို့ဒါကြောင့်ကျန်းစာတဲမှာပေါ်လူကထောင်ထဲမှာပဲလေယနေ့တရားဟောချက်အများကြီးခဲ့တာဖြစ်တယ်ကျန်းစာစားဆောင်ပြီးအများကြီးခဲ့တာဖြစ်တယ်Wow, how come? ထောင်ထဲမှာတော့အလုတ်တော်တော်ပြီးမြောက်တယ်။တင်းနဲ့ကျမတို့ကအလုတ်တော်တော်ပြီးမြောက်လား။စဉ်းစားနေတယ်။မိတ်ဆေပေါ်လူကအိုင်ယူမန်ဖြစ်တယ်။အဲ့လိုကဲလို့တော့လူမျိုးဖြစ်တယ်။ကျမပေါ်လူကြည့်ကျမအရန်အားကြတယ်ပေါ်လူကို။ Hallelujah ။အဲပေါ်လူကဖျားကဲလို့တော့ယုံကြည်ခြင်းမျိုးရှိတာဖြစ်တယ်။ဖျားကဲလို့တော့ယုံကြည်ခြင်းမျိုးကိုဘသူတွေကလည်းအသက်တာမှာကျတော့မြင်တွေ့ရလဲဆိုတော့အချမ်းစာထဲမှာရေစချီလာလဲအဲ့လိုပဲ။ပြာပြာရေးစကြည်လာအယိုးတွေကိုကြည်လိုက်တယ်လူပြန်ဖြစ်နိုင်လားလို့မေးတဲ့အခါမှာ तू မလုံနိုင်လို့ तू မဖြစ်ဘူးကိုတော့တိပါတယ်ရော့ချင်တယ်ပေါ့ကိုတော့လုံရင်ဖြစ်နိုင်တယ်ပေါ့ဖျားကဲတော့ယုံကြည်ချင်းရှိတာဒါကြောင့် तू ဘာလုပ်လဲယင်းနဲ့အယိုးတွေကိုစက်တက်ဖြစ်အောင်ပြန်လုပ်တာဖြစ်တယ် hallelujah အာမင်မိတ်ဆွေတင်တိလာတင်ဟာလေဖျားကဲတော့ယုံကြည်ချင်းမျိုးရှိဖို့ရတယ်ဖျားဆန္ဒရှိတယ် hallelujah အာမင်ဒါကြောင့်မကိုကိုဝင်ခဲ့အောင်ငါကဖျားကဲတော့ယုံကြည်ချင်းရှိတော်သူဖြစ်တယ်ဟာလေလုယာအာမင်ဖခင်ကတင့်ကိုဖခင်ကဲ့တော်ယုံကြည်ချင်းရှိစေခြင်း ਨੇ မိဘတွေကလည်းသားသမီးကိုဘလို့မြင်စေခြင်း ਨੇ အယံကြီးမြတ်တဲ့သူဖြစ်စေခြင်း ਨੇ ဖခင်ကလည်းသူ့ရဲ့သားသမီးတင်တဲ့ကျမတို့ကိုကြီးမြတ်တဲ့သူဖြစ်စေခြင်း ਨੇ ဟာလေလုယာအာမင်အဲကျမပြောပြပြစေဒီနေ့မှာကျမတို့ရဲ့ယုံကြည်ခြင်းဟာကျမတို့ရဲ့ပြည့်တနာတွေကိုကျော်လွှားစေမယ့်အရာအချက်တစ်ခုဖြစ်တယ်ကျမအခုတလောမှာကျမအမြဲတမ်းပြောပါတယ်ယနေ့ယုံကြည်ခြင်းနဲ့ feeling ကထင်မတူဘူးကျမအမြဲတမ်းပြောတယ်နော်အခုတလောမှာကျမအဲ့ဒါကိုအရင်စိတ်ထဲမှာနော်အရင်တို့ထိတဲ့အရာဖြစ်တယ်ကျမတို့အားကစားစော့တဲ့အခါမှာထင်မတူဘူးဟုတ်တယ်မလားဟိုဘက်တင်းနဲ့ဒီဘက်တင်းအနီထင်းနဲ့အပြာတင်းဟုတ်လားထင်းတစ်ခုရှိတယ်ဆိုရင်မိတ်ဆွေကျမပြောပြပြစေကျမတို့နေ့တိုင်းမှာလဲလေကျမတို့ဘာနဲ့တွားနေရလဲဆို feeling နဲ့တင်တွားမှာလား fake နဲ့တွားမှာလားတင်မြဲနဲ့ယူနေရတယ်
မနှထလာနဲ့ចန်းစာဖတ်ရင်ကောင်းမလားမကောင်းဘူးလားအေး feeling ပဲလုံးနေเนาะတင်ចန်းစာဖတ်ဖြစ်မှာမဟုတ်ဘာကြောင့်လဲဆိုတင်ခံစားချက်နဲ့တင်လုံးနေလို့တင်ခံစားချက်ထင်းထဲမှာတင်ရှိနေတယ်ဆိုရင်တင့်တတာထဲမှာအောင်မြင်မှာမဟုတ်ကျမတို့ဘုရားသခင်ကခံစားချက်ထင်းမှာမပါစေခြင်းမူယုံကြည်ခြင်းထင်းမှာပါစေခြင်းနဲ့ hallelujah အာမင်စာရနဲ့တင်နဲ့ထိုးနေရတာရှိနိုင်တယ်။တင်နဲ့ခံစားချက်နဲ့ထိုးနေရတာရှိနိုင်တယ်။တင်နဲ့တင့်ရဲ့ဇာတိ feeling နဲ့ထိုးနေရတာတင်ရှိရဲ့။တင်တည်လား။မနေ့တိုင်းမှာတင်ချမ်းစာဖတ်ချင်လားမဖတ်ချင်လားစုတောင်းမလားမတောင်းဘူးလားဆိုဒီအမြဲတမ်း fight နေရတာဖြစ်တယ်။ဒါကြောင့်ကျွန်မဒီမှာရှိရညီကိုမတော့ပြောပြပါစေ။ခံစားချက်ထင်းမှမနေပါနဲ့။ယုံကြည်ခြင်းထင်းကိုပြောင်းရအောင်။ hallelujah ။အာမင်။မနေ့ထလာပြောငါခံစားချက်နဲ့တက်မရှိဘူးငါယုံကြည်ခြင်းနဲ့တက်ရှိမယ်။ငါခံစားချက်တိုင်းကစကားမပြောယုံကြည်ချက်တိုင်းကစကားပြောမယ်ဟာလေလုယာငါခံစားချက်နဲ့ငါလုံးမလုပ်ဘူးငါအနာကက်ရည်ရွယ်ချက်နဲ့လုံးလုံးမယ်ဟာလေလုယာအာမင်ဒါမိတ်ဆွေတင့်ရဲ့တရားချက်မှာတင့်အောင်မြင်တဲ့လူကြော်လုံနဲ့အတူဖြစ်တယ်တာလုံနဲ့အတူဖြစ်ချင်တယ်ဆိုယုံကြည်ချက်နဲ့တက်ရှင်ရမယ်ဟာလေလုယာအာမင်ကျွန်မပြောပြချင်တယ်ယုံကြည်ခြင်းဆိုတာမမြင်ရတဲ့အရာဖြစ်တယ်မြင်ရမှတော့ဘလို့ယုံတော့မလဲဟုတ်တယ်မလားကျမ်းစာထဲမှာလေယုံကြည်ခြင်းကမမြင်ရတဲ့အရာဖြစ်တယ်ဒါပေမဲ့အဲ့ဒီမမြင်ရတဲ့ကိုမြင်ရတကယ်တော့မတ်ပြီးမှအသက်ရှင်ချင်ယုံကြည်ခြင်းဖြစ်တယ်ဟာလေလုယာအာမင်ဒီကနေ့မှာကျွန်မပြောပြချင်တယ်နေ့တိုင်းမှာတင်ရွေးချယ်ပါငါယုံကြည်ခြင်းထင်မှနေမှာလားခံစားချက်ထင်မှနေမှာ after f feeling of faith you gonna choose နေ့တိုင်းမှာတင်ရွေးရမယ်ဒါကြောင့်ကျွန်မအားပေးချင်တယ်နေ့တိုင်းမှာယုံကြည်ခြင်းကိုရွေးရအောင်ဟာလေလုယာယုံကြည်ခြင်းထင်မှတဲ့မှာနေတယ်ဆိုတော့တင်နေ့ရဲ့တန်ရဲ့တိုက်ပွဲတိုင်းမှာတင်အောင်ပါဖြစ်တယ်။နေ့ရဲ့တိုင်းမှာတင်ဟာအောင်တဲ့သူဖြစ်မှာဖြစ်တယ်။နိုင်တဲ့သူဖြစ်မှာဖြစ်တယ်။ hallelujah amen မိတ်ဆွေဖေရတင်ကိုပျော်ညံ့တဲ့သူဖြစ်စေချင်ဘူး။အားကြီးတဲ့သူဖြစ်စေချင်တယ်။ hallelujah amen ဒါကြောင့်နံပါတ်၁တက်ကယုံကြည်ခြင်းနဲ့အသက်ရှင်ရမယ်။မိတ်ဆွေယုံကြည်ခြင်းရှိတဲ့သူဟာအောင်နိုင်တော့သူဖြစ်တယ်။အာဇာနည်တွေဖြစ်တယ်။ hallelujah amen အဲကျမ်းစာတော့ကျွန်မနော်ဒီရာနဲ့ပတ်သက်ပြီးကျွန်မမဖတ်တော့ဘူးเนาะကျွန်မပြောချင်တာလည်းအများကြီးရှိသေးတယ်ဆိုတော့ okay ဒုတိယချက်ကိုကျွန်မသွားချင်တယ်ယင်းနေ့ဒုတိယချက်ကကျွန်မနံပါတ်1အချက်ကပါလဲဆိုရင်ယင်းနေ့ပညာဖြစ်တယ်ပြဿနာတွေထဲမှာအခက်ခဲတွေထဲမှာနောက်ရှက်မှုတွေထဲမှာကျွန်မနေ့စဉ်ကြုံတွေ့နေရတဲ့အရာရာထဲမှာကျွန်မအောင်မြင်ချင်တယ်ဆိုရင်နောက်ဒုတိယ tips ကပါလဲဆိုရင်ယုံကြည်ခြင်းပြီးရင်ပညာရှိဖို့လိုအပ်တယ်ပြောကြအောင်ငါပညာရှိဖို့လိုတယ်ကိုကိုပြောငါမနေ့ကတည်းကဒီနေ့ငါပညာတိုးလာပြီ hallelujah အာမင်တုတ်တန်ချမ်းခန်းကြီး24အငယ်16ကြည့်ရအောင်တုတ်တန်ချမ်းခန်းကြီးအဲ24အငယ16ကိုကျွန်မဖတ်စေချင်တယ်เนาะ16တွေ့ပြီလားမတွေ့ဘူးဖြောင်းမတော်သူဒီခုနှစ်ချိန်လဲတော်လဲထပြန်လိမ့်မည်မတရားတော်သူမူကားလဲတော်အခါဆုံးရှုံးလိမ့်မည် Okay ဒီညမှာเนาะကျွန်မဘာကိုပြပြချင်လဲဆိုတာပညာနဲ့ဆိုင်တဲ့ຢာမှာနောက်တစ်ခုကျွန်မပြပြချင်တယ်ဒီຢာလေးကကျွန်မအထက်မှာအရင်တုတ်ထီးတဲ့ຢာတစ်ခုဖြစ်တယ်ဒီညမှာဘာရေးထားလဲဆိုတော့ဒီမှာရေးထားတယ်ဖြောင်းမတော်သူဒီခုနှစ်ချိန်လဲတော်လဲပြန်ထလိုက်ပြီတဲ့မတရားတော့တူမူကလဲတော့အကဆုံးရှုံးလိုက်ပြီဒီမှာဖြောင်းမတော့တူကခုနှစ်ချိန်လဲတော့လေပြန်ထလိုက်မယ်တရားကိုကျမကဖတ်တဲ့အခါမှာယုံကြည်သူတွေပေါ့နော်ခုနှစ်ချိန်လဲလဲပြန်ထမယ်ပေါ့နော်ဒါလေးကိုကျမမှတ်ထားဒါပေမဲ့ကျမဂျွန်စီမက်ကွဲရဲ့စာအုပ်ဖတ်တဲ့အခါမှာအရင်ခွန်အားရတဲ့အတခုရှိတင်တိလာတဲ့ဒီဟာကားတဲ့အာနေတဲ့သူကိုအားပေးတဲ့ကြမ်းချက်တဲ့မိတ်ဆွေတွေအားနေလားဟယ်လိုတေအားနဲ့လားအာကြီးလားအာကြီးပို့လို့ရဲခုနှစ်ချိန်ကြီးများတော့လဲတော်လဲပြန်ထမယ်ဆိုဒါအားနဲ့လူအားပေးတဲ့ချမ်းစာအားပေးပြရစေအာကြီးရဲ့လူကလေတစ်ခါနှစ်ခါလဲပြီးဥမာကျမပြောမယ်တစ်ခါလဲပြီးသွားရင်ငါဘာကြောင့်လဲတာလဲစဉ်းစားရမယ်နှစ်ခါလဲပြီးသွားရင်ငါဒီနေရာနဲ့ငါမလဲအောင်နောက်တစ်ချိန်ငါဘလို့ပြင်ဆင်ရမလဲဟာလေလုယာကျွန်စီမက်ဝဲကပြောလေဒီကျန်းစာအားနေတဲ့သူကအားပေးတဲ့ကျန်းစာတဲ့ပညာရှိတဲ့လူကအဲ့လိုမဟုတ်ဘူးတဲ့ပညာရှိလို့တခါလဲတာโอเคတခါလဲတာဖြစ်တတ်တယ်ဒုတိယတခါနောက်တခါမလဲဖို့တတိယချိန်မလဲဖွင့်အတွက်ပညာဖျားစီတောင်းရမယ်ဟာလေလုယာယုံကြည်သူတွေခဏခဏလဲနေတယ်ဆိုတာမကောင်းဘူးဘတ်စလိုက်ဖြစ်တခါပဲဖြစ်ပါတစ်ချိန်လုံးသူပဲအားပေးနေရမဟုတ်တယ်တေးဘယ်အားပေးပြီးဟိုမှာအောက်မှာအားနေတူတော့အားပေးချိန်မရှိတော့
ကျောပြောနားလည်မထင်နဲ့နော်ဟာလေလုယာအမေအဲ့ကျမအထင်းမှာအလင်းပွင့်သွားတယ်ဟုတ်တယ်ဒီကျမ်းစာအားနေတဲ့သူကိုပြောတာတင်းနဲ့ကျမတို့ကအားနေတဲ့သူမဟုတ်မိတ်ဆွေကျမ်းစာထဲမှာတစ်ခါတစ်ခါလေးပွင့်တဲ့လူတွေရှိပါတယ်ဒါဝိတ်ပါတယ်ရှင်မနဲ့မှားခဲ့တယ်တစ်ခါမှားတယ်ဒါပေမဲ့ तू နှစ်ခါသုံးခါထပ်မှားလားထပ်မှားလားမမှားဘူးဒါပေမဲ့လေပညာမရှိတဲ့ရှမ်းဆုံးတစ်ခါမှားတယ်တကြေလုံးတူကြီးပဲလဲနေတာနော်တင်အပညာရှိတယ်ဆိုမိတ်ဆွေခဏခဏမလဲနဲ့ကျမပြောတာနားလည်မယ်ထင်တယ်အာမင်အဲဆိုကျမပြောပြပြစီနံပါတ်1ကကျမတို့တတတိမှာအခက်ခဲကြုံတဲ့ပြဿနာ same example ဖြေနေရတယ်ဆိုရင်တော့တေချာပေါက်တင်ဟာပညာအားနေနေတယ်ဆုတောင်းပညာအတွက်ဖရားစီမှာဉာဏ်ပညာတောင်းကျမလည်းလို့ပြောလို့အရင် perfect ဖြစ်နေတယ်လို့မဟုတ်ဘူးဒါပေမဲ့ကျမလည်းကိုအားနေနေအောင်တင်ကျမပို့ဖိတယ်ပို့စ조사တယ်ပို့ဆက်ကတာဖြစ်တယ်ဆူတောင်းတဲ့အချိန်မှာကျမကဆူတောင်းအားနေရလို့ကိုကိုမြင်နေဆိုအချိန်နဲ့ပို့ဆူတောင်းတယ်အာငါဒီနော်15မိနစ်ဆူတောင်းငါအားနေရလို့မြင်နေနိုင်ဝက်ဆူတောင်းမှာနိုင်ဝက်ဆူတောင်းအားနေရလို့မြင်တာတနိုင်ဆူတောင်းမှာတနိုင်ဆူတောင်းတာအားနေရလို့မြင်နေ9နိုင်ဆူတောင်းမှာအာမင်အာမင်ကြည်ကြည်မထူးနိုင်တော့ဘူးလားမသိဘူးဟာလေလုယာတချို့ပြောမယ်သင်တရားဟောတာမကောင်းအဘယ်လိုပြောလိုက်လဲကျမပြောမယ်ခံစားပါပြီးရင်ပို့ပြီးတရားဟောကောင်းအောင်ပြင်စင်ပါစက်ကပါစူးစားပါHallelujah. Amen. ဒီနေ့အရာကပါလေသင်ရဲ့ပညာနည်းချင်းကိုပြန်လဲပြီးတော့ပညာကြီးလာဖွယ်တော့အားဆိုင်ထုတ်ဖို့လိုတယ်။တချို့ကခုနှစ်ချိန်လဲရင်လဲตายရတယ်။ကျန်းစာတွေမှာခုနှစ်ချိန်လဲရင်လဲပြန်ထမှာပဲဆိုတဲ့နေရာမှာပဲနေနေတာ။ဖခင်တကယ်အမတင့်ကိုအကြိုက်မနေစေချင်ဘူး။မိတ်ဆွေတင်တိလားအချိန်အရန်ကုန်တယ်အဲ့နေရာမှာ။ဖခင်တင့်ကိုအဲ့လိုမျိုးအချိန်ဖြုံးတဲ့သူမဖြစ်စေချင်ဘူး။အချိန်ကိုအသုံးပြုတဲ့သူဖြစ်စေချင်တယ်။ Hallelujah. Amen. ဒါကြောင့်မို့ယနေ့ပညာကိုကျွန်တော်တို့တောင်းဖို့ရန်အတွက်လိုတယ်။ပညာရှိဖို့လူအပ်တာဖြစ်တယ်။ကျမ်းစာထဲမှာသင်သိလား။ယနေ့ဟောရှေခန်းကြီး၄အငယ်၆ကိုလည်းကျွန်တော်ဖတ်ရအောင်။တွေ့ပြန်တင်တယ်နော်။တွေ့ပြီဆိုကျွန်တော်အတူတူကဖတ်ရအောင်။ဟောရှေခန်းကြီး၄အငယ်၆မှာငါလူတို့ဒီပညာနဲ့တော့ကြောင့်ဆုံးရှုံးကြ යි ။သင်ဒီပညာကိုပယ်သောကြောင့်ငါယေဘရဟိအဖြစ်တို့မရောက်စေခြင်းကသင်ကိုငါပယ်မည်။ဒီဘုရားခင်တရားကိုသင်မေ့လျော့တော့ကြောင်းတင်းဤတာသမီးတို့ကိုငါမေ့လျော့မည်ဝေါဒီမှာပါရလေငါလူတို့ဒီပညာနဲ့တော့ကြောင်းဆုံးရှုံးကြည်တဲ့ကျမတို့ပြဿနာကြုံရင်တချို့လူတွေကဘာကြောင်ဆုံးရှုံးသွားရလဲပြဿနာကြုံဘာကြောင်လူတွေကအဲ့ထဲမှာနစ်မြုပ်သွားရလဲဆိုရင်ပညာနဲ့လို့ဖြစ်တယ်ပညာမရှိလို့မပြောဘူးနော်နဲတာကျမတို့နဲတဲ့အရာတွေများအောင်ကျမတို့လုံနိုင်တဲ့ယနေ့ဉာဏ်ပညာဖျားပေးထားတယ်Hallelujah. Amen. ကျမတို့ကိုယ်တိုင်ဒီနေ့စာငတ်မယ်ဆိုဘုရားသခင်ကပေးမယ်ဘုရားသခင်ဖြစ်တယ်။ Hallelujah. Amen. ဒီနေ့ဒီမှာကျမနောက်ထပ်နော်ဒီပညာရှိတဲ့ပတ်သက်တဲ့အရာလေးကိုကျမထပ်ပြီးမှပြောပြသွားခြင်းနဲ့မိတ်ဆွေကျမတို့တရားထဲမှာပညာရှိတယ်ဆိုကျမတို့ကိုကျမတို့ကေတင်နိုင်ရောမကကျမတို့အဖေကျမတို့နဲ့ဆက်ဆိုင်တဲ့ပတ်ဝန်းကျင်နော်ကျမတို့ဆက်ဆိုင်တဲ့ကျမတို့နေထိုင်တဲ့မြို့လူမျိုးတွေကိုကေတင်လို့ရတာဖြစ်တယ်။ကျမဓမ္မရာဆိုရင်ဒုတိယဆောင်ကိုကျမဖတ်စေခြင်းနဲ့တမရဆိုရင်ဒုတိယဆောင်ကိုကျွန်တော်တို့သူကကျမ်းစာဖတ်ရအောင်အခန်းကြီး20တစ်ကနေ3ပြီးတော့14ကနေ22ကိုကျွန်တော်တို့ကြည့်အောင်တမရဆိုရင်ဒုတိယဆောင်အခန်းကြီး20တစ်ကနေ3ပြီးရင်14ကနေ22တွေ့ပြီလားကျွန်တော်တို့သူကဖတ်ရအောင်တင်းတော့ထိုအခါဘင်းယမေအမျိုးဘီခရီတာရှေဘအမိရှိတော့အာဓမလူတယောက်ရှိထိုသူဒီတဘောမဟုတ်၍အိုဣဒရေလအမျိုးငါတို့ဒီဒါဝိဒ်၌တဖို့ကုန်များမဆိုင်ယေရှေဣသားကိုအမွေမခံထိုက်လူအပေါင်းတို့ကိုနေရာသို့သွားကြဟုဆိုသည်ဖြင့်ဣဒရေလအမျိုးသားအပေါင်းတို့သည်ဒါဝိဒ်ထံတော်မှထွက်၍ဘိခရိတာရှေဘနောက်သို့လိုက်ကြ၏ယူဒာမျိုးသားတို့မူကားယော်ဒန်မြစ်မှသည်ယေရုရှလင်မြို့တိုင်အောင်ရှင်ဘုရင်၌စီကတ်ကြ၏ Okay ဟုတ်ပြီဒီညမှာကျွန်တော်တို့ဘာတွေ့ရလဲဆိုရင်ရှေဘဆိုတဲ့လူတယောက်ကဒါဝိတ်ကိုပုံကန်တာအဲ့ဒီခေတ်ကာလမှာရှင်ဘုရင်ဒါဝိတ်ကရှင်ဘုရင်ဖြစ်နေပြီအဲ့ခါမှာရှေဘဆိုတဲ့လူကတော့ဒါဝိတ်ကိုပုံကန်တဲ့လူဖြစ်တယ်เนาะအဲ့ဒါလေးကိုကျမတို့အရင်ဆုံးသိစေချင်တယ်ပြီးရင်ကျမ14ကနေကျမတို့ဆက်ပြီးမှ22ထိကျမတို့သူကဖတ်ရအောင်ယွာဘဒီဘပါခပီအာဘေလာမျိုးတိုင်အောင်ဣဒရေလတိုင်းခရိုင်ရှိသည်မြကိုရှောက်သွား၏ဘေရီလူအပေါင်းတို့ဒီလဲစုဝေး၍ယွာဘနောက်သို့လိုက်ကြ၏ရှေဘတဲကိုတော့ဘက်မာကပီအာဗေလာမျိုးကိုဝိုင်းထား၍ပြင်မြို့ရိုးတစ်ဖက်တစ်ချက်၌မြေရိုးကိုဖိုးကြ၏
ယောဘနဲ့သူ၏လူအပေါင်းတို့သည်မြို့ရိုးကိုဖြိုခြင်းကထိုးပေါက်ကြ၏ထိုအခါပညာရှိသောမိန်းမတစ်ယောက်သည်မြို့ထဲကဟေ၍ဆိုဒီကနားထောင်ကြနားထောင်ကြငါသည်ယောဘနဲ့စကားပြောနိုင်မည်အကြောင်းချင်းလာပါဟုယောဘအားလျှောက်ကြတော်မူဆိုသည့်အတိုင်းယောဘသည်ချင်းလာသောအခါမိန်းမကသင်သည်ယောဘဟုတ်တော်ဟုမေးလျင်ငါဟုတ်သည်ဟုဆိုသောမိန်းမကကိုတော်ကျွန်မ၏စကားကိုနားထောင်တော်မူပါဟုဆို၏ယောဘကလည်းငါနားထောင်လဲနေသည်ဟုဆိုတော့မိမကအကယ်စင်စင်အာဗေလမြို့မှာတိုင်ပင်၍အမှုကိုဆုံးဖြတ်ပါလိမ့်စေဟုရှေးကာလ၌ဆိုတတ်ကြ၏ကျွန်မသည်ဣဒရေလအမျိုး၌အမှုမလုပ်ပါသစ္စာဆောင်သောသူဖြစ်ပါ၏ကိုတော်သည်မြို့တစ်မြို့သည်ဟုသောဣဒရေလအမျိုးတွင်အမိတစ်ယောက်ကိုဖျက်ဆီးခြင်းကရှာတော်မူ၏ထာဝရဘုရား၏အမွေတော်ကိုညှို့ခြင်းကအဘယ်ကြောင့်အလိုရှိတော်မူသနည်းဟုရှောက်လေယောဘကညှို့ခြင်းအမှုဖြစ်စီခြင်းအမှုဒီငါနှစ်ဝေးပါစေသောဝေးပါစေသောထိုသို့မဟုတ်ပါအေဖရင်တောင်သားဖြစ်သောဘိကရိဤတာရှေဘအမိရှိတော်သူသည်ရှင်ဘရင်ဒါဝိဒ်ကိုပုံကန်ပြီးထိုသူကိုအဲ့လော့အဲ့လျင်ဤမြို့မှငါထွက်သွားမည်ဟုပြောဆိုသောမိမကသူ၏ဥကောင်းကိုကိုတော်ရှေ့သို့ပစ်ချပါမည်ဟုဆိုပြီးမှထိုမိမသည်ပညာရှိသည့်အတိုင်းမြို့သားသို့ရှိရာသို့သွားပြီးလေသူတို့သည်ဘိကရိတာရှေဘဤဥကောင်းကိုဖျက်၍ယောဘရှေ့သို့ပြစ်ချကြ၏ယောဘသည်လည်းသဘောမဟုတ်သဖြင့်လူများတို့သည်ထိုမြို့မှမိမိတို့နေရာသို့ပြန်သွားကြ၏ယောဘသည်လည်းယေရုရှလင်မြို့ရှင်ဘုရင်ထံတော်သို့ပြန်သွား၏ Okay ဒီနေရာမှာပညာရှိတဲ့အမျိုးသမီးအကြောင်းကိုကျွန်မ Bible study နည်းနည်းလုပ်ချင်တာဖြစ်တယ်ကဲဒီနေရာမှာဒီအမျိုးသမီးရဲ့နာမည်ရောဖော်ပြထားတာတော့မရှိဘူးဒါမဲ့သူ့ကိုတော့နာမည်အနေနဲ့တတ်ထားတာကပညာရှိတဲ့အမျိုးသမီးယနေ့မိတ်ဆွေတင်ကလည်းပညာရှိရလို့ဖြစ်ဖို့လိုအပ်တယ်။အာမင်။ယနေ့တင်ပညာရှိရင်တင်ကိုတင်ကဲတင်တယ်လို့တင်ရဲ့မြို့တွေလည်းတင်ကဲတင်နိုင်မှာဖြစ်တယ်။အာမင်။ဒီနေရာမှာပထမဦးဆုံးဒီကျမ်းစာထဲမှာပေါ့နော်။ဒါဝိဒ်ကသူ့ကိုပုံကန်တဲ့ဒီကျမ်းစာမှာရေးထားတဲ့အဓမ္မလူနော်။အဓမ္မလူကသူ့နာမည်ကတော့ကျွန်မအားလုံးသိပြီးသားဖြစ်တယ်။ရှေဘဖြစ်တယ်။နော်အဓမ္မလူရှေဘကဒါဝိဒ်ကိုပုံကန်တဲ့ကြောင့်သူထွက်ပြေးရတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒီနေရာမှာကျမပြပြချင်းတင်ဖျားကိုပုံကန်ရင်ယနေ့တင်ဖျားတခင်ခါထားတဲ့ခေါင်းဆောင်တွေပုံကန်တင်ထွက်ပြေးရလိမ့်မယ်။နော်အဲ့ဆိုတော့တတိထားဖို့လိုအပ်တယ်အာမင်။ယနေ့ဖျားဘိတ်တဲ့လူသွားပြီးမှဟိုစာလျှောက်ရေးဒီစာလျှောက်ရေးနော် Facebook မှာတိုက်ခတ်တယ်ရှောက်မလုပ်ပါနဲ့။နော်တင်ထွက်ပြေးရလိမ့်မယ်။နော်နေရာပျောက်သွားလိမ့်မယ်နော်။ယနေ့ရှောက်ရှောက်ပြီးမှမပုံကန်ပါနဲ့အန်ဒီအယံများတဲ့ဟုတ်လား။အဲ့တော့ဒီနေရာမှာရှေဘကသွားပြီးရှာရှီပုံကန်တာသူကတူဟီးရိုးသလုပ်တာအဲ့နဲ့ဒါဝိဒ်ကပြောတယ်လက်နဲ့ရေးရမှာကျွမ်းကျင်တယ်စိတ်ရေးမှာကျွမ်းကျင်တယ်ဘုဒ္ဓကိုဆေလွတ်ဆိုရင်ယင်းနေ့ကျမ်းစာထဲမှာရေးထားတယ်ဘုဒ္ဓကိုဆေလွတ်လဲအာယွာဘကိုဆေလွတ်လိုက်တာဖြစ်တယ်ယာဘပေါ့နော်ဒီနေရာမှာသူကဆေလွတ်လိုက်တဲ့အခါမှာအယံထူးဆန်းတာအဲ့ဒီအတ္တမလူဖြစ်တဲ့ရှေဘထွက်ပြေးတဲ့မြို့ရှေဘထွက်ပြေးတဲ့မြို့ကဒီမှာအငယ်၁၄မှာခဏရေးထားတယ်ဘက်မာခပီနော်အာဘေလမြို့အဲ့မြို့ကိုထွက်ပြေးပြီးပုန်းနေတာဖြစ်တယ်။အဲ့မြို့ကိုသွားပြီးပုန်းနေတဲ့အခါမှာသူတို့ကအဲ့မြို့မှာပုန်းနေတာတော့ပြောမယ်ဆိုရင်ဒီမတရားတွေသွားပုန်းနေရှေဘသွားပုန်းနေတာအဲ့မြို့တစ်ခုလုံးကိုယွာဘနဲ့အတူစစ်တပ်တွေအားလုံးကဝိုင်းထားပြီးမှပြောမယ်ဆိုရင်ဒီတယောက်ကိုနော်တတ်ဖို့ရတဲ့ဒီတယောက်ကိုနော်ယူဖို့ရတဲ့သူတို့ကလောက်တာဖြစ်တယ်။အဲ့လိုချိန်မှာဘာတွေ့ရလဲဆိုရင်ဒီပညာရှိတဲ့အမျိုးသမီးကထပြီးမှသူဘာလုပ်လဲဆိုရင်ငါယွာဘနဲ့စကားပြောမယ်ကျမစင်စားအဲ့မြို့မှာယောက်ျားလေးတွေမရှိဘူးလားပေါ့အဲနင်းတော့များတော့ဆင်မနော်ယောက်ျားလေးမိကလေးဘာမှဆိုင်ဘူးဟုတ်လားကျမစင်စားဒီမြို့မှာယွာဘားနဲ့စကားပြောနီဂိုရှိတ်လုပ်နိုင်တဲ့အမျိုးသားမရှိဘူးလားကျမစင်စားတယ်အဲ့လိုပြောလို့ယောက်ျားလေးတွေကိုကျမအမျိုးဟိုမျိုးပြောတာဘာမှမဟုတ်ပါဘူးဒါပေမဲ့စင်စားမိတဲ့ညာပေါ့နော်ပညာရှိတဲ့အမျိုးသမီးဆိုရင်အဲပေါ့နော်အဲဒီဒီညာလေးကိုကျမစင်စားမိတဲ့အခါမှာအရင်ထူးဆန်းတာကတည်းအမျိုးသမီးကနော်ပြောမယ်ဆိုရင် तू ဟာပညာမှာကျွဲဝတဲ့အမျိုးသမီးဖြစ်တယ်ကျမပြောပြချင်တယ်လူတွေဟာတယောက်နဲ့တယောက်ကျွဲဝတဲ့ ਨੇ ပယ်မတူဖြစ်တယ်ကဘာပေါ်မှာကျွဲဝတဲ့ ਨੇ ပယ်၄မျိုးကျမတို့မြင်တွေ့ရတယ်ပထမ ਨੇ ပယ်ကဘာလဲဆိုရင်ဥစ္စာကျွဲဝတဲ့သူရှိတယ်ကဘာပေါ်မှာเนาะဥစ္စာကျွဲဝတဲ့သူရှိတယ်နံပါတ်၁ကပညာကျွဲဝတဲ့သူဆိုတာရှိတယ်ဒီလူမျိုးအမျိုးသမီးပေါ့เนาะသူကပညာကျွဲဝတဲ့သူဖြစ်တယ်နံပါတ်၃ကျွဲဝတဲ့ ਨੇ ပယ်ကတော့နှုတ်တတိကျွဲဝတဲ့သူနှုတ်စကားပြောကျွဲတယ်အဲ့တော့စကားပြောလိုက်အဆင်ပြေတယ်အဲ့ဒါနှုတ်တတိကျွဲဝါနောက်ဆုံးကျွဲဝါတဲ့ ਨੇ ပဲတကူကတော့လက်မှုကျွဲဝါတဲ့လူမျိုးဖြစ်တယ်နော်ကျမတို့တယောက်နဲ့တယောက်ကျွဲဝါတဲ့ ਨੇ ပဲမတူကြဘူးဒါကြောင့်ကျမပြောပြပါစေသင်ဟာအားလုံးကိုကျွဲဝါခြင်းဆန္ဒရှိအားလုံးကျွဲဝါနိုင်တယ်ဟာလေလုယအဲ့လိုပဲတစ်ဖက်မှာလည်းသင်က
ကိုကတဏျာမှာမကြွယ်ဝနောက်တယောက်တဏျာဝကြွယ်ဝလဲကျွန်မ acceptable ဖြစ်ပေးဖို့လိုတယ်လက်ခံပေးဖို့လိုတယ်မိတ်ဆွေတင်တိလာလူတိုင်းကတယောက်နဲ့ကြောက်အမြဲတမ်းလိုအပ်တယ်ဟုတ်လားကြွယ်ဝချင်းမတူဘူး네ပေရီယာမတူကြဒါပေမဲ့တယောက်နဲ့တယောက်အမြဲတမ်းလိုအပ်တာဖြစ်တယ်ဒါကြောင့်တင်ဟာလူတိုင်းကိုတန်ဖိုးထားဖို့လိုတယ်လက်ကျွေးဝရဲသူတို့ပါပဲချက်ချက်အရန်ကောင်းတယ်။အာမင်။စားသောဆိုင်တွေဖွင့်တဲ့လူတွေလက်မှုလုပ်တဲ့သူတွေဖက်ရှင်ဒီဇိုင်နာဆိုသူတော့တကယ်ကျွေးသူတို့လက်နဲ့လှုပ်လိုက်အကုန်လုံးအရန်ကောင်းသွားတယ်ဟုတ်လား။အဲ့ဒါလက်ကျွေးဝရဲသူတွေအဲတင်ကလက်ကျွေးဝရဲသူကမထိမမြင်သွားမပြောနဲ့အဲ့ဒါဆိုတင်အစားတောက်ကောင်းနေစားလို့မရတော့ဘူး။ဟုတ်လား။အထူးသဖြင့်ကျမတို့မြန်မာလူမျိုးတွေဆိုလက်ဒီမလေးရှားမှာဆိုရင် service လုပ်တာများတယ်လေဟုတ်တယ်မလား။လက်သေးချေသေးလုပ်တယ်၊စပင်းလုပ်တယ်၊သမင်းချက်တယ်ကြည်မြန်မာလူမျိုးတွေကတကယ်လက်မှုမှာကြွယ်ဝတယ်ဆိုတော့ကျွန်တော်တို့မြင်သွေးရတာဖြစ်တယ်။ဟာလေလုယာအာမင်။ဒါကြောင့်မတယောက်နဲ့တယောက်အထင်မတင်နဲ့ဘေးရလွယ်မင်းငါ့ကိုအထင်မတင်နဲ့။ဘေးရလွယ်ငါချက်တာဒီနေစားဘူးတယ်မလား။ဟာလေလုယာအာမင်။မိတ်ဆွေတယောက်နဲ့တယောက်ကြွယ်ဝတဲ့နေပယ်တော့မတူ။ဒါပေမဲ့တယောက်နဲ့တယောက်က acceptable ဖြစ်ဖို့လိုအပ်တယ်အာမင်။ကျမတို့လက်တင်မှာတော့ကျမတိတ်မကြွယ်ဘောကျမကြွယ်ဝနေကျမညံနဲ့ပါဇက်ဖြစ်မယ်ထင်တယ်နော်အခုလောလောဆယ်ဘောကိုကိုကိုစဉ်းစားမိတာမိတ်ဆွေတင်လဲတကူကူမှာတော့တင်ကြွယ်ဝလိမ့်မယ်ဟာလေလုယာမယ်မိတ်ဆွေတယောက်နဲ့တယောက်အမြဲတမ်းလိုအပ်တာဖြစ်တယ်ဒီမျိုးသမီးကဘယ်မှာကြွယ်ဝတယ်ဆိုရင်ညံပညာကြွယ်ဝတယ်ပြီးရမိတ်ဆွေပြီးနှုတ်တတိလည်းရှိတယ်ပြောလို့နှုတ်တတိလည်းကြွယ်ဝတယ်အမျိုးသမီးဖြစ်တယ်အဲ့ဆိုသူကယောဘနဲ့စကားတော့ပြောဖို့ရတယ်သူကစပြီးမှပြောတယ်ကဲငါယောဘနဲ့စကားပြောလို့ရမလားတဲ့အဲ့ဒါနဲ့ယောဘနဲ့သူနဲ့တွေ့တယ်တွေ့တဲ့အခါမှာနင်ကယောဘလားတဲ့နာမည်ပြောတဲ့အခါမှာသူကဟုတ်တယ်တဲ့အဲ့ဒါဆိုသူစပြောတယ်နင်ရှာတဲ့နော်အတမလူနော်ရှေဘကိုတဲ့ကျမနှစ်လက်ထက်အပ်မယ်တဲ့အဲ့တော့ဒီမျိုးတစ်ခုလုံးကိုတော့မဖြက်စီးနဲ့ဒီမျိုးတစ်ခုလုံးတော့နော်ထဲမှာနေတဲ့လူတွေကမတက်နဲ့ဆိုပြီးလာပြီးမှ negotiate လာလုပ်တာဖြစ်လာပြီးညှိနှိုင်းရေးဆွေးနွေးခြင်းကိုအလားပြီးမှပြူတာဖြစ်တယ်ဒီနေရာမှာကျမအချက်တသေးလေးစီကိုကျမခွဲပြီးမှပြောပြသွားချင်နံပါတ်1ကယင်းနဲ့ပညာရှိတဲ့လူတွေဟာစပြီးမှခြေလန်းလန်းတဲ့သူဖြစ်တယ်သူမျိုးထဲမှာပဲနေနေတဲ့သူမဟုတ်သူအိမ်ထဲမှာပဲသူနေနေတဲ့မဟုတ်ပြဿနာကြုံတဲ့အခါမှာသူစပြီးမှ stepupload တယ်သူဖြစ်တယ်စပြီးမှခြေလန်းလန်းတဲ့သူဖြစ်တယ်ဒီမျိုးသမီးကအိမ်ထဲမှာပဲပုန်းနေတဲ့သူမဟုတ်သူရွာပါနဲ့စတွေ့ဖို့စပြီးမှအိမ်ကနေထွက်တဲ့သူဖြစ်တယ်ရဲဖမ်းပြီဆိုပြေးတာမလုပ်နဲ့တင်စထွက်တွေ့ပါရဲအာမင်ကျမ home sale လုပ်ဘူးတယ်ကျမနဲ့ဆက်မနေစီနဲ့နော်ကိုတာတမန်ဆာမှာ home sale လုပ်တာ opera scene ရဲလာပြီဆိုအကုန်လုံးနေခဏတော့ home sale မှာရောက်30လောက်ရှိရောက်ကြလေးအကြီးကြီးတွေပဲတခါတည်းစပြောက်တော့ဘေးရောက်သွားလို့ရောက်သွားမှမသိဘူးနောက်ဆုံးမှကျမနဲ့ညီစီနဲ့နှစ်ယောက်တယောက်မျက်နှာတယောက်ကြည့်ပြီးနေနေဟဲ့ဘေးရောက်သွားလဲခဏတော့ကျွန်တော်တို့ home stay တာဤချိုခန်းထဲပုံနာနဲ့အိမ်သာထဲပုံနာနဲ့နော်ကရင်အောက်ထဲဝင်နာနဲ့နော်ပုံကုန်ကြပျောက်သွားချစ်ချင်းပဲအားနဲ့ကျမနဲ့ဆက်မညီစီနဲ့ပဲတခါတည်းရဲ့ကိုနော်အဘောင်ဆိုမှနော်သူစာဖြင်းရှင်တော့တာဖြစ်တယ်အဲ့ကျွားပေးချင်ပြဿနာကြုံရင်ကိုယ့်ဘက်ကနေစထွက်ပါစချီလဲလဲမှာစပြောပါအမေပြဒနာကြောင့်တရားရင်ဆုံးထွက်ပြဲလို့မဖြစ်ပါစေနဲ့ပညာရှိတယ်ဆိုအရင်ဆုံးစထွက်ပါအဲ့လိုပြောလို့ဆရာမရင်အဲ့လိုပြောလို့ဆရာမယူန်ကတ်ရှိရလေကျွန်တော်တို့ကယူန်ကတ်မရှိကျမအပိပြစီတင့်တဲ့မှာလုံးလို့ရတဲ့ပုံစံတွေများရှိတယ်ဒီဥပမာကိုပဲမဟုတ်တခြားပုံစံနဲ့လည်းဒီပြဒနာကြောင့်တက်ပတ်နေစပြီးမှဥဆောင်ပြီးဖြေရှင်းမှာအာမင်ဒီမျိုးသမီးကမြို့ထဲမှာပဲပုံနေတဲ့မျိုးသမီးမျိုးပညာရှိတယ်လို့အရင်ဆုံးစပြီးမှဖြေရှင်းတဲ့သူဖြစ်တယ်ဒီကနေ့ကျမအပေးချင်တဲ့တင်ကင်တွေဖို့လိုအပ်တဲ့ပြဿနာတွေဝါမယ်စပြီးမှခြေလန်းလမ်းပါရမလားအဲ့နဲ့အဲ့ဒီယွာဘနဲ့ဆွေးနွေးတဲ့အခါမှာဒီမျိုးသမီးကသူ့ကိုယ်သူကြင်ညာတဲ့အရာပြောတယ်ယွာဘနဲ့သူတွေ့တဲ့အခါမှာအငယ်ဆက်ရှိမှရေးထားတယ်မိမကအကေစင်စစ်အာဘေလမြို့၌တိုင်ပင်၍အမှုကိုဆုံးဖြတ်ပါလေစေဟုရှေ့ကာလ၌ဆိုတတ်၏တဲ့ပြောမိတ်ဆိုသူကရှေ့ကာလလို့ပြောတဲ့အခါမှာကဥပဒေအတိုင်းသူကလုံဆောင်တဲ့သူဖြစ်တယ်။နီးစနစ်တိုင်းလုံဆောင်ဖြည့်ရှင်တဲ့သူဖြစ်တယ်။ဒီကျမတို့တသက်တဲမှာလဲတစုံတစ်ခုစပြီးဖြည့်ရှင်တော့မယ်ဆိုရင်ကျမတို့ကဘလို့ပုံစံနဲ့ဖြည့်ရှင်မယ်ဆိုရင်ကျမတို့ rules တွေ law တွေနဲ့ကျမတို့သွားတက်ဖို့လိုရတာဖြစ်တယ်။ပညာရှိတဲ့သူဟာအဲ့ဒီမြို့မှာနေထိုင်အဲ့ဒီမြို့ရဲ့ laws တွေကိုသဘောပေါက်နားလဲတဲ့သူဖြစ်တယ်။တင်းနဲ့ကျမတို့လည်းဖျားနိုင်ငံ laws တွေကိုနားလဲဖို့လိုတယ်။မလေးရှားမှာနေတဲ့မလေးနိုင်ငံရဲ့ laws တွေကိုလိုက်နားထောင်ဖို့လိုတယ်။မြန်မာနိုင်ငံကကားမောင်းနေငါညာမောင်းတာမလေးရှားမှာလည်းငါညာပဲမောင်းဆိုမလုံနဲ့တခါတည်းရင်တိုက်မှုတွေဖြစ်သွားလိမ့်မယ်မြန်မာနိုင်ငံနဲ့မလေးရှားကားမောင်းနဲ့လမ်းကြောမတူမြန်မာနိုင်ငံမှာဆိုဘယ်မောင်းမြန်မာနယ်ဆိုညာမောင်းမလေးရှားမှာဆိုဘယ်မောင်းဖြစ်တယ်မတူဘူးဒီနိုင်ငံမှာနေဒီနိုင်ငံ laws တွေသဘောပေါက်ဖို့လိုအပ်တယ်
ကျမအမြဲတမ်းပြောပါတယ်မလေးဆိုင်မှာဝတ်သားရှိလာတော့မမေးနဲ့နော်အတီးခံရလိမ့်မယ်ဟုတ်လားနော်ကျမတို့ home stay ကညီမတယောက်နော်တခါတည်းမလေးဆိုင်မှာ तू आ बाइक ရန်စာတော့ဝတ်သားဟဲ့မရှိဘူးလားတဲ့နော်အဲမလေးကတခါတည်းလက်ရည်ရွယ်တာတီးတော့မှာနော်ပြောမယ်ဆိုရင်သူတို့မလေးဆိုင်မှာဝတ်သားရှိလာမေးစရာလားပြောချင်တာပညာနဲ့စုံချုံရမယ် okay နော်တခါတည်းအတီးမခံရတာကျေးဇူးတော့နော်အဲ့ဆိုပြောချင်တာ rules တွေကိုတဘောပေါက်ဖို့လိုတယ်ကျမတို့လည်းပညာရှိတယ်ဆိုဒီနိုင်ငံရဲ့စီကံလေးကိုဟိုအများကြီးတော့သိစရာမလိုပါဘူးကျမလည်းအဲ့လိုပြောလို့အကုန်လုံးတော့ဟို lawyer လို့သိတာတော့မဟုတ်ပါဘူးဒါပေမဲ့အ ਨੇ အများတော့ကျမတို့သိဖို့လိုတယ် hallelujah amen အဲ့ဆိုတော့ဒီမျိုးသမီးကနံပါတ်1အချက်နဲ့ပထမဦးဆုံးသူစပြီးမှခြေလန်းလန်းနဲ့သူဖြစ်တယ်ဒုတိယအချက်နဲ့သူကစပြီးမှဥပဒေကိုသဘောပေါက်တဲ့သူဖြစ်တယ်ဆိုတော့ကျမတို့တွေ့ရတာဖြစ်တယ်ပညာရှိတဲ့လူဟာယင်းနဲ့သူစိတ်ကြိုင်းအကြသူလောက်တာမဟုတ်သူဘာလို့လောက်လဲဆိုရင်ပြောမယ်ဆိုနိုင်ငံရဲ့ rules နီလန်းတွေကိုအသုံးပြုပြီးသူကဖြည့်ရှင်းတာဖြစ်တယ်။ hallelujah amen ။ဒါကတင်းနဲ့ကျမတို့လည်းတစုံတစ်ခုပြဿနာဖြစ်လာပြီဆိုကိုယ်နီလန်းနဲ့ကိုမဖြည့်ရှင်းပါနဲ့။ဖခင်နီလန်းနဲ့ဖြည့်ရှင်းပါ။ amen ။ hallelujah တင်းပြဿနာတစ်ခုကြုံလာပြီဆိုငါခံစားရတယ်ငါဒီလိုဖြစ်လို့ဆိုပြီးကိုယ့်အနေကိုဖြည့်ရှင်းတာမလုပ်ပါနဲ့။ဖခင်ငါကိုအဲ့လိုဖြစ်စေချင်တာဖခင်ငါကိုအဲ့လိုလုပ်စေချင်တာဖခင်ငါကိုအဲ့လိုပြောစေချင်တာစဉ်းစားကျမလည်းအမြဲတမ်းစဉ်းစားတကူဆိုကျမဖြစ်ချင်တဲ့အရာအမြဲတမ်းရှေ့တန်းတင်တတ်တယ်ကျမပြီးတော့ကျမပြောဩငါ့ကိုဖရာအဲ့လိုဖြစ်စေချင်တာငါဒါကြောင့်မလို့ငါကြိုက်တာတဲ့ငါဖရာကြိုက်တာငါဝန်ခံမယ်အဲ့ဒါကပါလေပညာရှိတာဖြစ်တယ် make sure အားပေးပြစီတင်တာပြဿနာကြုံရင်တင်းနီလန်းနဲ့ဖြည့်ရှင်းဖို့မစဉ်းစားနဲ့ဖရာနီလန်းနဲ့ဖြည့်ရှင်းပါ hallelujah အမေအဲ့နဲ့ပြီးတော့နံပါတ်3ချက်နဲ့ဒီမျိုးတမျိုးပါပဲဆိုကျမဒီ8 trailer အမျိုး၌အမှုမလုပ်ပါတစ္ဆာစောင့်တော်သူဖြစ်ပါ၏သူကိုသူပြောပြသူကိုသူ promote လုပ်တယ် hallelujah ဘုရားလိုပြလိုက်နှစ်ကိုနှစ် promote လုပ်ဖို့လိုတယ် hallelujah amen amen ပြောချင်တဲ့တဘောကဒီမျိုးသမီးရွာပါနဲ့စတွေ့တဲ့ခါမှာသူကို promote လုပ်တယ်ပထမဦးဆုံးငါတို့နိုင်ငံမှာဒီနီးလန်းတဲ့ပြဿနာတွေကိုဖြေရှင်းနေကြဖြစ်တယ်ပြီးတော့နောက်တစ်ခုပြန်ပြောတယ်ငါဘာလုပ်လဲဆိုတာမိတ်ဆက်ပေးမယ် hallelujah ကျမကအမှုမလုပ်ဘူးတစ္ဆာစောင့်နေသူဖြစ်တယ်တဲ့ဒီကနေ့တင်တော့တင်ကိုတင်ဘလို့ promote လုပ်နေလဲဆရာမရဲ့ကျွန်တော်ကငပြင်းပါကျွန်တော်ကလက်ကြောမတင်တဲ့လူပါတဲအဲ့လို promote လုပ်နေလားတော့မသိဘူးမိတ်ဆွေကိုကောင်းတဲ့နေရာမှာ promote လုပ်ဖို့လိုအပ်တယ် hallelujah အလုံးရှင်နဲ့စတွေ့ interview စလုပ်ပြီးရတဲ့ချိန်မှာကိုကောင်းတဲ့ဟာ promote လုပ်ပါတခါတည်းအဲ့လိုမျိုးကြောက်ပြီးမှဒီမျိုးလုပ်ရဆိုတော့တေချာပေါက်တင့်ကိုလက်ခတ်ပေးရလဲနေလိမ့်မယ်ပြီးရင်တင့်ကိုဆက်ဆံလဲနေပြီးမှဆက်ဆံလိမ့်မယ်စဝင်ကလည်းပြောပါကျမကဘာတူဖြစ်တယ် hallelujah တစ္ဆာစောင့်နေသူဖြစ်တယ် amen အလုံးစူးစားတဲ့သူဖြစ်တယ်နော်အလုပ်တော့ရိုးရိုးစူးစမ်းမအရန်စူးစမ်းရတယ်ဖြစ်တယ်ကိုကိုကောင်းနေရ promote လုပ်ဖို့လိုအပ်တယ် hallelujah အမေဒီနေ့အလုပ်ဝင်ပြီဆိုကျမကဘေးနေရာမှာ experience ရှိတယ်ဘေးနေရာမှာငါဘလို့လုပ်ခဲ့တာဘေးပွဲတွေဆိုကျွန်တော်ကျမဦးဆောင်ခဲ့တယ်ကိုကောင်းနေရ promote လုပ်ပါကျမကဖျားရှိမှာတင်းကိုတင်း promote လုပ်ပါကိုတော့ကျမတစ္ဆာရှိတယ်လို့ဖြစ်တယ်စေဖို့တော့ပေးရလို့ဖြစ်တယ်ကျမရက်ရောတယ်လို့ဖြစ်တယ်ကျမဖျားဘက်မှာစိတ်အားကြီးတယ်လို့ဖြစ်တယ်ကျမအမြဲတမ်းစာရှောင်နေတယ်လို့ဖြစ်တယ်တင်းလို့ promote လုပ်လားကောင်းတာ promote လုပ်ပါhallelujah တင်းမျိုးသမီးပညာရှိရဲ့နော်ရွာပါနဲ့တွေ့ချင်မှာတူပတူလဲဆိုတာသူမိတ်ဆက်ပေးတယ်မိတ်ဆွေချင်မှာအားပေးချင်တယ်တင်ပတူလဲဆိုတာတင်မိတ်ဆက်ပေးဖို့လိုတယ်အာမင်တင်းမျိုးသမီးအဲ့လိုပြောတဲ့ချိန်မှာနောက်ဆုံးမှာတော့ရွာပါက okay ဒါဆိုရင်ငါလိုချင်တာယနေ့ရှေးပါတယောက်တည်းပဲနော်ပြောမယ်ဆိုရင်ဒီမှာရေးထားတယ်နော်ဟုတ်တယ်နော်ရှေးပါတယောက်တည်းပဲရှေးပါကိုငါ့ကိုပေးနိုင်ရင်ငါနင်တို့မျိုးငါမဖြတ်စီတော့နင်တို့မျိုးရို့လည်းငါမဖြတ်စီဘူးမင်းတို့မျိုးမှာရှိတဲ့လူတွေလည်းငါမငင်းစဲတော့ဘူးဆိုမျိုးပြန်ပြီးမှတဘောတူညီလိုက်တာဖြစ်တယ်အဲ့ခါမှာနောက်ဆုံးမှာဒီစတိုရီကိုကျမအချင်းချုပ်လုပ်တဲ့ခါမှာဒီအမျိုးသမီးဟာယနေ့အဲ့စကားလည်းပြောပြီးသူအမျိုးထဲကိုပြန်ဝင်သွားပြီးမှမျိုးထဲကလူနဲ့တိုင်မြင်ပြီးမှနောက်ဆုံးမှာဘာတွေ့ရလဲဆိုရင်ဒီနော်ရှေဘကိုခေါင်းဖြတ်တတ်တာနော်ရှင်းနေရပဲနော်ခေါင်းဖြတ်တတ်ပြီးခေါင်းကိုတခါတယ်ဘုရုသပေးလဲရွာဘကိုသပေးတာဖြစ်တယ်ဝေါ hallelujah I am brave ဖြစ်တဲ့အမျိုးသမီးဖြစ်တယ်အာမင်အဲ့တော့ကျမပြောစေဒီအမျိုးသမီးဟာပညာရှိတဲ့အမျိုးသမီးတွေရဲ့ tips လေးတွေကျမထုတ်ထားတဲ့အရာလေးရှိပညာရှိတဲ့အမျိုးသမီးတွေဟာရဲရင့်တဲ့သူဖြစ်တယ်ထွက်တွေးတဲ့သူဖြစ်တယ်ဒီအမျိုးသမီးကနောက်တစ်ခါပဲနှုတ်ပိတ်နေတဲ့သူမဟုတ်နှုတ်ဖွင့်တဲ့သူဖြစ်တယ်တချို့တွေကနှုတ်အများနဲ့ပိတ်ပြီးနေဖခင်တင်းကိုနှုတ်ပိတ်ပြီးနေတဲ့သူမဖြစ်စေနှုတ်ဖွင့်တဲ့သူဖြစ်စေချင်တယ်အာမင်ပြီးတော့ဒီအမျိုးသမီးကပါလေဆိုရင်မေးခွန်းတိတိကျကျမေးတတ်တဲ့သူဖြစ်တယ်ကျန်တဲ့လူကဘာဖြစ်ချင်လို့ဖြစ်နေမှန်းမသိဘူးဒီမျိုးသမီးကရွာဘောက်တော့မယ်နင်ဘာဖြစ်ချင်လဲနင်ဘာလို့ချင်လဲဟုတ်လားသတိကြတော့မမေးဘူးလားမေးတာဖြစ်တယ်เนาะဆိုတော့ကျမအပွေးချင်တယ်ယနေ့ရမ်းပြီးမှမလုပ်ပါနဲ့
ပြဿနာကိုရန်တမ်းပြီးမှမဖြေရှင်းမှနဲ့တိတိကျကျဖြေရှင်းသဖို့လိုရတယ်။ဟာလေလုယာအမေဒီမျိုးသမီးကတိမေကုန်းတိတိကျမေးတဲ့သူဖြစ်တယ်။ပြီးတော့ဒီမျိုးသမီးကသူ့ကိုယ်သူချစ်တယ်လို့သူ့မျိုးမှာရှိတဲ့ပြီးသူပြီးသားတွေလည်းချစ်တယ်သူဖြစ်တယ်။ပြီးတော့ဒီမျိုးသမီးကချားနာတဲ့မျိုးသမီးဖြစ်တယ်။ဒီမျိုးမှာလည်းအမျိုးသမီးတောင်ဖြစ်ကုန်နော်။အမျိုးသမီးတွေအများကြီးရှိမှာပါနော်။သူကတော့သူများနဲ့မတူချားနာတဲ့အမျိုးသမီးဖြစ်တယ်။ပြီးတော့နောက်တစ်ခုကပါလဲဆိုဒီမျိုးသမီးကတာဝန်ယူခြင်းစိတ်ရှိတဲ့သူဖြစ်တယ်။မိတ်ဆွေတင်ဟာတာဝန်ယူခြင်းစိတ်ရှိလား။မိသားစုထဲမှာတင်တာဝန်ယူလေးရှိလား။တင်ညီကောင်မောင်နှမတွေထဲမှာတင်တာဝန်ယူလေးရှိတာ။တင်နိုင်ငံတင်လူမျိုးတွေတင်တာဝန်ယူခြင်းစိတ်ရှိရလား။တာဝန်ယူတဲ့သူဟာယနေ့ဖယားတခင်ကအဲ့လိုလူတွေကိုတဘောကြတဲ့ဖယားတခင်ဖြစ်တယ်။ပြီးရင်တာဝန်ယူတဲ့လူကပဲဒီနေ့သူ့ရဲ့အတ္တထဲမှာနောက်ထပ်မြင့်မားတဲ့နယ်ပယ်ကိုတွားနိုင်တာဖြစ်တယ်။တာဝန်မယူတဲ့သူကဘယ်တော့မှကြီးမားတာဝန်တွေကိုမထမ်းဆောင်ဖြစ်တယ်။တာဝန်တည်တတ်တဲ့စိတ်ရှိတယ်။နောက်ထပ်ကျမပြီးမှကျမကြည့်ရခါမှာဒီမျိုးသမီးကနောက်တစ်ခုပါတွေ့ရလို့ဆိုဆုံးဖြတ်ချက်ခိုင်မာတဲ့သူဖြစ်တယ်။ယင်းနေ့တော့ပြောမယ်ဆိုရင်ဒီယွာဘနဲ့တွေ့ရယွာဘဆိုတာလေပြောမယ်ဆိုရင်တော့ तू ကအရန်စီးအမကျွမ်းကျင်တဲ့သူပဲဖြစ်တယ်။ပြီးတော့လဲဟိုပြောမယ်ဆိုရင်ဟိုတိုက်ရိုက်ခိုက်ရိုက်မှာအရန်ကိုအားကြီးတယ်လို့ဖြစ်တယ်။အဲ့လိုမျိုးကိုသွားတွေးဖို့ဆိုတာကဟိုတာမန်အမျိုးသမီးတွေသွားမတွေ့ရဘူးเนาะယောက်ျားတွေတောင်မှကြောက်နေတဲ့ခင်မှာเนาะဒီအမျိုးသမီးကတော့ရေးရေးရင်းသွားပြီးတွေ့တာဖြစ်တယ်เนาะဒီနေရာမှာပါတွေ့ရဆိုရင်ယင်းနေ့တွေ့ဖို့လိုအပ်တယ်တခါကျမမလေးရှားမှာကျမတို့ရဲဖမ်းတယ်เนาะရဲဖမ်းတော့ကျမကရဲတွေ့ရလေเนาะရဲတွေ့တော့ရဲကကျမထက်ရဲမြင့်နေเนาะအဲ့ဒါနဲ့ကျမစိတ်ထဲမှာသူ့စကားပြောဖို့ကျမနိုင်နေလို့ခံစားရအဲ့ဒါနဲ့ကျမလည်းဘေးနားမှာ platform ရှိဒီလိုအမြင့်ပေါ့ကျမ platform ပေါ်ပြန်တက်ပြီးသူ့စကားပြောတယ်เนาะနော်သူအော်နေတယ်ကျမဟဲ့နေငါ့ကိုစကားပြောဒီမှာပြောလို့ဘာဖြစ်လို့ပြောငါနေ့မမီဘူးလို့ဒါငါနေ့မီအောင်ပြောချင်တယ်လို့နော်ကျမလည်းမျိုးနော်ကျမရဲ့ psycho နည်းနည်းရှိရနော်အဲ့လိုမျိုးနေနေဆိုတိတ်တယ်မမကြိုက်ဘူးသူနဲ့သူပေါ့နော်ဒီပခုံးချင်းရှင်ပြီးကျမပြောချင်တာနော်ညနိုင်တောင်မှတခါတည်း level than သူညနိုင်ချင်တာနော်ကျမအမေရကျမဟို platform ကိုတက်ပြီးမှသူနဲ့စကားပြောတာနော်အဲ့ချိန်မှာသူအရင်အော်တယ်နော်အဲ့တော့ကျမရေဖန်းခံရတော့အဲ့လိုလိုနော်အဲ့ကျမပြပတ်ချင်တယ်ထွက်တွေ့ပါနော်ပြောရဖို့လိုတာဖြစ်တယ်နော်ပြီးတော့နောက်တစ်ခုကပါလေဆိုရင်နော်ဒီမျိုးသမီးကမကြောက်တတ်တဲ့အမျိုးသမီးဖြစ်တယ်နော်မကြောက်တတ်ဘူးသူကပြီးတော့ပြဿနာကိုသူကညီးတွားတဲ့အထဲမှာမပေါင်းကျမတို့တော်တော်များများကလေညီးတွားတတ်တယ်ဟုတ်လားညီးတွားတယ်နော်ကျမပြပြချင်တယ်ညီးတွားတာဖခင်လုံးဝမကြောက်ဘူးကျန်းစာထဲမှာအစ်ဒရာလူမျိုးတွေကညီးသွားလို့တောထဲမှာတောလေပြီးသေကုန်တာမညီးထွားနဲ့အာမင်တင့်ပါဇက်ညီးထွားမယ်လို့စဉ်းစားလိုက်ပြီးဆိုရင်တင့်ရှာကိုကြိုက်ပါတောနဲ့မညီးထွားနဲ့အာမင်မရှိဘူးမတက်ဘူးမလုံနိုင်ဘူး no boo okay တော့မညီးထွားနဲ့အာမင်တင့်ပြလို့ပြောချင်နေပြီးဆိုတင့်ရှာကိုပါဇက်ကြိုက်ပါငါမပြောဘူးအာမင်မေးစွေအဲ့ညီးတွားတယ်လို့တော့တဲလေပြီးသေးတာနော်မသေးချင်းတစ်ရှာကို control လုပ်ဖို့လိုတယ်ဟာဆရာမယန်ဒဲပဲနော်ကျမလည်းဒဲပဲပြောတတ်တယ် hallelujah အမေအဲ့တော့တင်းရဲ့ရှာကိုကြိုက်ပါမညီးတွားနဲ့အာမင် complaint မတက်ပါနဲ့ဒီမျိုးသမီး complaint တက်တဲ့ထဲမှာမဟုတ်ထွက်တွေ့တယ်သူဖြစ်တယ်ပြီးတော့ဒီအမျိုးသမီးကနော်ပြောမယ်ဆိုပြဿနာကိုလလပပကင်တွယ်တတ်တဲ့အမျိုးသမီးဖြစ်တယ်နော်ကျမအပိစပညာရှိတဲ့သူကပြဿနာကိုကောင်းကောင်းမွန်မွန်ကင်တွယ်တတ်တဲ့သူဖြစ်တယ်နော်ပြီးတော့နောက်တစ်ခုကဒီအမျိုးသမီးကပြောမယ်ဆိုရင်အရေးအသွေးရှိတဲ့အမျိုးသမီးဖြစ်တယ်အရေးအသွေးရှိတဲ့အမျိုးသမီးဒီမျိုးထဲမှာမိန်းကလေးအများကြီးရှိမှာပါအမျိုးသမီးအများကြီးရှာမှာကျမပြောပြပြမျိုးတွေထဲမှာကျမတို့ရှိတဲ့နယ်ပယ်ထဲမှာကျမတို့ရှိတဲ့နေရာတွေထဲမှာတကယ်အရန်အရေးကြီးတာကအရေးအသွက်ထက်အရေးအသွေးရှိတဲ့သူဖြစ်ဖို့လိုတယ် quality people ဖြစ်ဖို့လိုအပ်တယ် quantity people ဖြစ်ဖို့မလိုဘူးကျမအားပေးပြစေတင့်ကိုတင် quality ရှိအောင်လုပ်ပါမိတ်ဆွေတင်ဝတ်တဲ့အင်တီဘရန်ထက်တင်ကပို့ပြီးတန်ဖိုးရှိတာဖြစ်တယ်။ဟာလေလုယာအမေဒါကြောင့်ကုကိုကိုတန်ဖိုးမြင့်တင်ပါဒီမျိုးသမီးကတန်ဖိုးရှိတဲ့အမျိုးသမီးဖြစ်တယ်။ဒါကမှရှိရယောက်ျားလေးလည်းအားပေးပြစေ။ဒီနေ့တင်ဟာတန်ဖိုးရှိတဲ့ယောက်ျားလေးတွေဖြစ်တယ်။ဟာလေလုယာအမေပြဿနာကြုံရင်ကျမတို့ကဒေါရမောဟလက်တီလက်မောင်ခြေထောက်တွေနဲ့မဖြေရှင်းပါနဲ့။အဲ့ဒါကပြုံညံ့တဲ့လူတွေလုပ်တဲ့ဇယိုက်ဖြစ်တယ်။ကျမတို့ကဒါသုံးပြီးလှုပ်ဆောင်ဖို့လိုအပ်တယ်။အာမင်။ဉာဏ်ပညာသုံးပြီးမှဖြေရှင်းတတ်ဖို့လိုတာဖြစ်တယ်။ hallelujah ။ okay နောက်ထပ်ကျမနံပါတ်3အခုမှ3ပဲရှိသေးရနော်။ရသေးလား။ရတယ်လို့ယုံကြည်။အာမင်။နံပါတ်3ကတော့ဗာလဲဆိုရင်ကျမမာကုခန်းကြီး6ငယ်73ဖတ်စီခြင်း ਨੇ ။မာကုခန်းကြီး6ငယ်73။အရင်ကောင်းတာတွေလာနေပြီ hallelujah ။မကုခန်းချောင်းငယ်73ကျမတို့ကြည်မကုခန်းကြီး76အငယ်73တွေ့ပြီလားမသိဘူးနော်
တွေ့လားမသိဘူးเนาะအခန်းကြီး6အငယ်34ကိုကြည့်မယ်เนาะအခန်းကြီး6အငယ်ယေရှုသည်ထွက်ကြွ၍လူများအပေါင်းတို့ကိုတွေးမြင်တော်မူလျှင်ထိုသူတို့သည်ထိမ့်သူမရှိပြစ်ထားသောတိုးကဲ့သို့ဖြစ်ကြသည်ကိုတနာချင်းစိတ်ရှိ၍များစွာသောဆုံးမဩဝါဒကိုပေးတော်မူ၏ဟာလေလုယာဒီနေရာမှာနံပါတ်3ကျွန်တော်တို့ပြဿနာအခက်ခဲကြုံတဲ့အချိန်မှာကျွန်တော်တို့နေ့တိုင်းမှာရင်ဆိုင်ရတဲ့เนาะကျွန်တော်တို့နေ့စဉ်သူကဖြေရှင်းရမယ့်ပြဿနာတွေထဲမှာအရင်အရေးကြီးတဲ့အရာကအမြင်ချေဖို့လိုအပ်တယ်အာမင်အမြင်ကျေဖို့လိုတယ်ယေရှုကဒီမှာတွေ့တယ်ယေရှုဒီရဲ့ထွက်ကြွ၍လူအပေါင်းတို့ကိုတွေ့မြင်တော်မူလေနဲ့ထိုသူတို့ဒီထိမ့်သူမရှိပြစ်ထားတော်သူကဲ့သို့ဖြစ်သည်ကိုတနာချင်းစိတ်ရှိသည်ဖြစ်များစွာသောဆုံးမဩဝါဒကိုပေးတော်မူ၏ဒီမှာယေရှုကတိုးတွေကိုမြင်တဲ့အခါမှာပြောမယ်ဆိုလူတွေကိုပေါ့နော်မြင်တဲ့အခါမှာ तू ဘယ်လိုမျိုးမြင်လဲဒီကောင်အတာမဲပူကလည်းပူဟုတ်လားရုပ်ကလည်းဆိုးနော်တခါတည်းစမြင်တာလည်းလို့မြင်တာမဟုတ်ဘူးကျမတို့လူတွေကလေကျမတို့ရဲ့အမြင်ကရမ်းရေးကြီးတယ်အမြင်ကျေဖို့လိုတယ်ကျမတို့တခါခါကြောက်ရင်ခရစ်ယာန်တွေအမြင်အရင်ကျင်းတဲ့အခါမှာကျမတို့နေပယ်ကချင်းချင်းလေးပဲနေနေရတယ်ဘုရားတခါတဲ့ကိုကျင်းမြောင်းတဲ့နေပယ်မှာမနေစေချင်ကျဲဝုန်းတဲ့နေပယ်နေစေချင်တာဟာလေလုယာမေဒါကျမတို့အမြင်ကျေပြန့်ဖို့လိုအပ်တယ်ယေရှုကသိုးတွေမြင်တဲ့အခါမှာတနာချင်းကျူနာမေတ္တာနဲ့မြင်တာဖြစ်တယ်ကျမတို့မျက်စိရတခါမြင်တာနဲ့အပြစ်ပဲမြင်တယ်စပင်းရှင်နဲ့ရှည်လို့တယ်။တွားခွန်နဲ့ခေါ်လို့တယ်။အသားမဲလည်းဘဲလို့တယ်။ဟုတ်လား။ကျမတို့မြင်လဲတခါတည်းဟိုအနှုတ်လက္ခဏာမြင်တာများနေတယ်။ဖျားရခင်ကလူတွေကိုမြင်တဲ့ခါမှာအနှုတ်လက္ခဏာမြင်တာမဟုတ် positive viewer နဲ့မြင်တာဖြစ်တယ်။ကျမတို့လည်းလူတွေမြင်တဲ့ခါမှာအပေါင်းလက္ခဏာမြင်ဖို့လိုတယ်။အလားလားရှိရလို့မြင်ပေးဖို့လိုအပ်တယ်။လက်ခံပေးတူဖြစ်နိုင်ချေရှိရလို့မြင်ပေးဖို့လိုအပ်တယ်။ယုံကြည်ခြင်းနဲ့မြင်ပေးဖို့လိုအပ်တာဖြစ်တယ်။ကျမတို့အဲ့လိုမျိုးမြင်ရလားကိုကိုကိုကျမတို့ကလေဘာနဲ့တူလဲသိလားကျမတို့ leadership course မှာတက်တယ်လို့ပေါ့မျက်မှန်အစိမ့်တိုင်အားလုံးကိုစိမ့်နေလို့ပဲမြင်တယ်မျက်မှန်အမဲတက်လဲအားလုံးကမဲမဲလေးပဲလို့မြင်တယ်အသားဘလောက်ဖြူဖြူဘာဖြစ်လို့သူမျက်မှန်မဲတက်ထားလို့ကျမပြန်ပြောပါလေမျက်မှန်အကွဲတက်တော့အားလုံးကကွဲနေတယ် crush ဖြစ်နေတယ်နော်အဲ့လိုပဲမြင်တယ်ကိုတက်တဲ့မျက်မှန်တိုင်းမှာအားလုံးကိုလိုက်ချနေတတ်တယ်ကျမအားပေးပါစေဒီနေ့ဖယားတကယ်ကျမတို့ကိုချင်းမြောင်းတဲ့သူမဖြစ်စေချင်ကျေဝန်းတဲ့နှလုံးရှိတဲ့သူဖြစ်စေချင်တယ် hallelujah အမြင်ချေဖို့လိုအပ်တယ်အာမင်အမြင်ချေဖို့လိုအပ်တယ်ယုံကြည်သူတွေကျမတို့အောင်မြင်တဲ့လောက်မအောင်မြင်တာကျမတို့အမြင်ချင်းတာနဲ့အများကြီးဆိုင်တယ်ကျမတို့အမြင်ချေဖို့လိုတယ်business ပေါ့နော်စီးပွားရေးသမားတွေကလေသူတို့ရဲ့ထုတ်ကုန်တစ်ခုကိုရောင်းရဖို့ထက်ဖောက်တဲ့တယောက်ကိုယင်းနီးကျွမ်းဝင်ဖို့ရင်လည်းသူတို့ပို့ပြီးမှဦးစားပေးတယ်တကပါလေအမြင်ကျေတာဖြစ်တယ်ပစ္စည်းတစ်ခုရောင်းရတာအမျက်ကနည်းတယ်ဒီလူနဲ့မိတ်ဆွေဖြစ်ခွင့်ရဒီလူကအမြဲတမ်း regular customer ဖြစ်တော့မှာတကပါလေအမြင်ကျေတာဖြစ်တယ်ကျွန်မပြောအမြင်ကျေဖို့ရင်တော့ကျွန်မတို့တက်တာအချိန်မှာအရန်အရေးကြီးတယ်ကျမတို့ကအမြင်သေးနေရင်ကျမတို့ကကျင်းမြောင်းနေရင်အနုလက္ခဏာပဲလူတွေကိုမြင်နေရင်သေးတဲ့နဲ့စိတ်တဘောရှိနေအမြင်နဲ့အဲ့ဒီသေးတဲ့เนาะဒီဘယ်လိုပြောမလဲသေးအခြေဝန်းနဲ့နေပယ်နေရမှာမဟုတ်ဘူးကျင်းမြောင်းတဲ့နေပယ်ပဲအသက်ရှင်ရလိမ့်မယ်ဖခင်တကယ်ကျမတို့ကိုကျင်းမြောင်းတဲ့သူမဖြစ်စေချင်ဘူးခြေဝန်းတဲ့သူဖြစ်စေချင်တယ်ဟာလေလုယာဒါကြောင့်အမြင်ခြေဖို့ရင်အတွက်လိုအပ်တာဖြစ်ယေရှုကလူတွေမြင်တဲ့ချိန်မှာတနာချင်းဂယုနာနဲ့မြင်တယ်တဲ့ပြောမယ်ဆိုချစ်ချင်းနဲ့မြင်တာလက်ခံပေးချင်းနဲ့မြင်တာသူတို့ဘာတွေလိုအပ်မလဲဆိုစဉ်းစားပြီးမှမြင်တဲ့သူဖြစ်တယ်။เนาะကျမတို့ခေါင်းဆောင်တွေကကျမတို့မြင်တဲ့အခါမှာအားနဲ့လို့မြင်ပေးတာမဟုတ်ဘူး။အားကြီးတယ်ပိုကောင်းလာမယ်ပိုတော်လာမယ်။ဟာလေလုယာမင်းမိဘတွေကကိုယ်သားသမီးမြင်တဲ့အခါငါသားသမီးကတရက်ကြိုင်တမရတဲ့ဖြစ်မယ်။မြင်ပါ။တချို့လေကိုယ်သားသမီးမွေးလာဒီတောက်ငါကောခေါင်းခေါက်မလားဒီတောက်ငါတုံးဟလာပါမတုံးစားမြေကိုလဲမွေးပြီမွေးပြီအဲ့လိုမျိုးပြန်မပြောနဲ့ဟာလေလုယာငါသားသမီးကတရက်ကြံကဘာကြော်မဲ့တူဖြစ်လာမယ်အောင်မြင်မဲ့တူဖြစ်လာမယ်ဗိတ်သိက်ရှိရလို့ဖြစ်လာမယ်ကျွဲဝတဲ့တူဖြစ်လာမယ်အမြင်ချေပါဟာလေလုယာလူတစ်ယောက်ကလူတစ်ထောင်ကိုနိုင်တဲ့တူဖြစ်လာမယ်လူတစ်ယောက်ကတန်းကျွဲတစ်ထည်ဖြစ်လာမယ်ဟာလေလုယာကြီးမားတဲ့အမှုကိုပြုတဲ့တူဖြစ်လာမယ်တကယ်နိုင်ငံကိုဦးဆောင်တဲ့တူဖြစ်မယ်အဲ့လိုမြင်ဖို့လိုအပ်တယ်ကျမတို့ပတ်ဝန်းကျင်မှာရှိရလို့အဲ့လိုမြင်ရအောင်Hallelujah အမြင်ချေဖို့လိုအပ်တာဖြစ်တယ်မိတ်ဆွေလူတွေကလေအမြင်ချေတဲ့နေပယ်မှာပဲလူတွေကနေချင်တယ်ကိုကိုအနှုတ်လက္ခဏာမြင်ချင်းမြောင်းတဲ့နေပယ်မှာဘာမှမနေချင်ဘူးဖြစ်တယ်အဲကြောင့်အမြင်ချေဖို့ရင်အတွက်လည်းနောက်ထပ်အရေးကြီးတဲ့အရာတစ်ခုကပါလို့ဆိုကျမတို့ရဲ့
ပြောတဲ့စကားနဲ့အများကြီးတက်ရောက်မှုရှိတယ်။ကျမတို့ပြောတဲ့စကားတွေကကျမတို့နှလုံးသားချင်းလားနော်အမြင်ကျေလားမကျေလားဆိုတာတိုင်းတာလို့ရတယ်။ဘလို့ပုံစံနဲ့တိုင်းတာလို့ရတယ်ဆိုတော့ကျမပြောပြချင်းတယ်။ကျမတို့ပြောတဲ့စကားတွေကလူတယောက်ကိုကျမဘလို့တန်ဖိုးထားတယ်ဆိုတာတိုင်းတန်ပြိုင်တက်ရောက်မှုရှိတယ်။တချို့လူတွေကျမမြင်ရတယ်။ဒီနေ့အမြင်ချင်းတဲ့လူတွေကဘလို့မျိုးစကားပြောလို့ရှိလဲဆိုရင်နံပါတ်1အသက်စီးဆံပြီးစကားပြောတယ်။အသက်စီးနဲ့ပြောတာစကားပြောလိုက်ပြီဆိုအသက်စီးနဲ့ပြောရလူတွေသူပဲတက်သူပဲတော်သူပဲဟိုပါဖြစ်တခြားလူကအားလုံးက000ကိုကပဲအကုန်လုံးကောင်းအဲ့လိုမျိုးအသက်စီးဆန်စကားပြောရလူနံပါတ်1ကပါလဲဆိုရင်နေမီပြောတာစကားနေရပါဖြစ်နေရပါနေရပါနေမီစကားပြောတာပြီးတော့နောက်ကပါဆိုရင်အခွင့်အာဏာနဲ့ပြောတာမတည်ကိုပဲထမင်းကျွေးထားတယ်လို့မတည်ကိုကပဲဟိုနှစ်ပေါင်းများစွာဟိုပြုစုထားတဲ့ပုံစံနဲ့စကားပြောရင်အဲ့လိုပြောရတဲ့လူနာမှာဘယ်သူဘယ်နှယောက်နေချင်းလဲဟာဘယ်သူနေချင်းလဲကျမဆိုရှောင်ရှောင်ဝေးဝေးဝေးရှောင်ပဲအာနာနဲ့ပြောတာမိတ်ဆွေအာနာနဲ့မပြောရအောင်တေအာနာနဲ့ပြောချင်းစာရံပဲပြောစာရံတော့တေချဘောတေအာနာနဲ့ပြောမှာအချင်းစာရံငါနောက်ဆုတ်နတ်ဆိုးထွက်ဘကြမချင်းနတ်ဆိုးတူထဲထွက်အာနာနဲ့ပြောရမှာနတ်ဆိုးအာမင်လူတွေကအာနာနဲ့တော့မပြောနဲ့အာနာနဲ့မပြောပါနဲ့အဲ့ဒါကဘာလဲဆိုမကောင်းဖြစ်တယ်နော်အဲ့ဒါနောက်တစ်ခုကဘာလဲဆိုကျန်းတန်းဆိုတာပြောတဲ့စကားကျန်းတန်းတာနဲ့နော်ဟိုနှွေပြီးပြောတာနဲ့အဲ့ဒါမကောင်းနော်အဲ့ဒီခုစလုံးမကြမမကြဘူးနော်အဲ့နော်ပြီးဆိုတော့ပြောချင်တဲ့ဘဝကျန်းတန်းဆိုတာပြောတဲ့အရာကလည်းဘသူကကျန်းကျန်းတန်းတန်းတန်းမှနေချင်တယ်လို့ဘယ်နှယောက်ရှိတယ်ဒီမှာဟာတခါလေးပြောလိုက်နော်အကျံပဒန်းနော်ရွေးတလားဒဲတလားမသိနော်အဲ့လိုမျိုးပေါ့ကျန်းတန်းပြောနေတာဘာမှမနေချင်ဘူးအဲ့တော့ကျွန်တော်ပြောကျွန်မပြောအဲ့လိုမျိုးမပြောဖို့လိုတယ်ပြီးတော့နောက်တစ်ခုလိန်ညာပြီးပြောတာတချို့တွေကလိန်တာတော်တယ်နော်ဖခင်ကလိန်ပြောတာလုံးဝမကြောက်ဘူးဘသူပြောလဲတိလာလိန်ပြောတာစာတန်အေးရင်ဦးရင်မှာလာပြီးလိန်တာစာတန်လေအေးဝကလာလိန်ပြောတာဒီကောင်းမကောင်းတိချွင်အပင်အသီးကိုစားကြည့်နင်ပိုလှလာမယ်လှပြီးသားပဲလေဘာလှစရာထက်လို့ဒီလိုလဲဟုတ်တယ်မလားအဲ့တော့တူလာပြောတယ်လေနင်ဖျားနဲ့ပိုတူလာမယ်ပိုပြီးချိုးလာမယ်ပိုပြီးပညာတက်လာမယ်လာလိန်တာမိတ်ဆွေတင်စကားပြောရင်မလိန်ပဲပြောဖို့လိုအပ်တယ်ဟာလေလုယာနောက်တစ်ခုကပါတယ်ဆိုမရှင်းမလင်းပြောတာမရှင်းမလင်းပြောတယ်ဆိုတာလေမထိတထိပြောတဲ့လူတွေရှိရယ်စကားကိုလေတည့်ရမလားတတာနဲ့နာနာတီးတာလားဘယ်လိုလဲမသိနော်စကားတချို့ပြောတယ်လေတချို့ပြောလိုက်နေဟိုစကားကိုလေတည့်ရမလားဟိုအက်နဲ့ထိုးတယ်လို့ပဲဟိုတူနေတော့ရိုက်လိုက်တာတော့မဟုတ်ဘူးဒါပေမဲ့အဲ့လေးနဲ့နော်အဲ့လိုမျိုးပြောတဲ့လူတွေရှိရနော်ဟာဆရာမရန်ဒဲကြီးပဲနော်ဖျားတခင်နဲ့ဖွင့်ပြတာအာမင်အဲ့ဆိုပြောပြချင်တဲ့အဲ့လိုစကားပြောတာကိုတတိထားပါမိတ်ဆွေတင်စကားပြောလိုက်တဲ့အရာကတင်ဘလို့နှလုံးသားရှိတယ်ဘလို့အမြင်ရှိရဆိုအများကြီးမဟုတ်တံပြိုင်တက်ရမှုကတိတိကျကျရှိတယ်ယေရှုကဒီတိုးတွေကိုမြင်တဲ့အခါမှာတနာချင်းဂယုနာစိတ်ရှိပြီဒီလူတွေမြင်နေမယ်သူတို့အစင်ကိုပြည်ရလားဘိုက်ကိုစာနာစာကြပြီလားမသိဘူးဘလို့အချီနေလဲမသိတနာတဲ့အစိတ်နဲ့မြင်ပြီးပြောတာဖြစ်တယ်ဒီကျွန်မတို့ကနေနေနှလုံးသားချေအမြင်ချေဝန်းချေဆိုကျွန်မတို့ပြောတဲ့စကားအများကြီးလူတွေမှာတက်ရောက်တာဖြစ်ဒါကြောင့်ကျွန်မတို့ပြောတဲ့အခါမှာဒီစကားတွေကိုမပြောမိဖို့လိုအပ်တာဖြစ်တယ်အဲ့ဒီຢာတွေကနော်မိတ်ဆွေဖျားတခင်လည်းမကြိုက်ဘူးကျွန်မအချင်းချင်းကလို့ကြိုက်လားမကြိုက်ဘူး။အဲ့ကျမအပေးချင်တယ်။အဲ့လိုပုံစံနဲ့မပြောမိဖို့ရတဲ့လိုအပ်တာဖြစ်တယ်နော်။လူတွေကိုကျမတို့အမြင်ကျေတယ်ဆိုတာဘလို့လဲ။အဲ့ဒါအားလုံးရဲ့ opposite ဖြစ်တယ်နော်။ opposite နော်ကျမတို့အထက်စီးဆံမပြောဘဲနဲ့တငယ်ချင်းကဲ့သို့ပြောလို့ရတယ်။နော်ကိုယ့်ထက်အသက်ကြီးတယ်ဆိုလဲကိုရိုသေတမှုနဲ့ပြောလို့ရတယ်။ငယ်တဲ့လူဆိုတနာတဲ့ပုံစံနဲ့ပြောလို့ရတာပဲ။ကျမဒီမှာရှိတဲ့လူနဲ့ကျမစကားပြောတဲ့အချိန်မှာတစ်မျိုးကျမ Sunday School ကလေးတွေနဲ့ပြောတဲ့အချိန်တစ်ခုကျမလူငယ်တွေနဲ့ပြောတဲ့အချိန်ပုံစံတစ်မျိုးမတူဘူး။ကျမတို့စကားပြောတဲ့အခါမှာတခါတည်းနော်အသက်စီးဆံပြီးပြောလို့မရအောင်လူတွေနဲ့ကျမတို့ကဘယ်လိုမျိုးပြောရမလဲအဆင်ပြေတဲ့ပုံစံကျမတို့ကလိုက်လျောညီထွေဆိုတာပြောတတ်ဖို့လိုအပ်တယ်နော်ပြီးတော့အမြင်ကျေးတဲ့အခါမှာဘယ်လိုပြောလဲဆိုတော့လူတွေကိုနေပြီးပြောတာမဟုတ်လူတွေကိုနောက်တစ်ဆင့်မြင့်တဲ့ပုံစံနဲ့ကျမတို့ပြောပေးဖို့လိုအပ်တယ်ဟာလေလုယာအာမင်လူတွေကိုတန်ဖိုးထားပြီးလေးစားတဲ့ပုံစံနဲ့ပြောပေးလို့ရတယ်နံပါတ်3ချက်ကဒီဟာနဲ့ opposite ဖြစ်တဲ့အာနာနဲ့ပြောတာမဟုတ်မေတ္တာနဲ့ပြောရမယ်ဟာလေလုယာအာနာစကားကိုနားထောင်ချင်လားမေတ္တာစကားကိုနားထောင်ချင်လားသိမကြားရသလိုပဲအာကိုကြားချင်တဲ့တိုင်းကိုပြောပါဟာလေလုယာအာမင်ဒီနေ့မေတ္တာစကားပြောပါလူတွေကမေတ္တာခံစားရတဲ့အခါမှာ
ဘယ်လိုမျိုးပြော attract ဖြစ်တယ်သင်သိလားမေတ္တာစကားကြားတဲ့ချိန်မှာလူတွေကအဲ့နေရာမှာပဲနေချင်တော့တာဖြစ်တယ်ဖခင်ရဲ့စကားကိုတင်ကြားတဲ့ခါမှာဖခင်နားမှာတင်နေချင်တာဘာကြောင့်လဲမေတ္တာခံစားရလို့ hallelujah ရာမင်းဒီနေ့အာလာနဲ့မပြောမေတ္တာနဲ့ပြောပါ gentleness စကားနဲ့မပြောနဲ့အမှန်ပြောပါရိုးရိုးရှင်းရှင်းပြောပါနော်ပြောချင်တဲ့ဘောကဒဲ့ပြောပါအဲ့လိုဒဲ့ပြောတော့တခါလေးအဲ့လိုပြောလို့ဒဲ့ပြောရဲဆိုတာလေအဲ့လိုမျိုးပေါ့နော်တခါလေးလူရှိတူရှိမှာအဲ့လိုမျိုးပြောတာမဟုတ်ဘူးဥပမာဆုံးမချင်တယ်ဆိုနှစ်ယောက်သေးပေါ့နော်သုံးယောက်သေးအဲ့လိုမျိုးဆုံးမတခါလေးလူရှိမှာဘာလို့အဲ့လိုမျိုးတော့အဲ့ဒါတော့အပညာမရှိတဲ့အကွက်တွေနော်ဟုတ်လားအဲ့ဆိုပြောချင်တဲ့ဘောကဘာလဲဒီနေ့ကျမတို့ယနေ့ကျမတို့စကားပြောတဲ့ຢာကကျမတို့ဘလို့မြင်လဲဆိုတာတိုင်းတာလို့ရတာဖြစ်တယ်ဒါကြောင့်ကျမတို့အမြင်ကျေဖို့လိုအပ်တယ်အမြင်ကျေတဲ့လူတွေကယနေ့လူတွေကိုလက်ခံပေးတယ်နော်နေရာပေးတယ်နော်လူတွေကိုနော်ပြီးမယ်ပြီးပြီးရင်လက်တွဲဖွဲ့ရင်တော့နော်ဘယ်လိုမျိုးဆွဲခေါ်ပေးတယ်လူဖြစ်တယ်ဟာလေလုယာအာမင်ယနေ့ဒီနေ့မှာလည်းကျွန်မပြောပြပြစေကျွန်မတို့ပြဿနာတွေကိုကြုံတဲ့အခါမှာကျွန်မတို့ရဲ့အမြင်ကျေတယ်ဆိုရင်ပြဿနာကအရင်အဆင်ပြေသွားလိမ့်မယ်ကျွန်မလည်းအမှုတော်ဆောင်ကစားတော့တချို့လူနေနဲ့ကျွန်မအဆင်မပြေတဲ့ချိန်တွေရှိတယ်အဲ့ချိန်မှာကျမကဆရာမကိုပြောပြောတယ်ဆရာမက "तू อ่ะလေဒီလိုဒီလိုကျမလည်းအရင်တိုင်ပြောတတ်တယ်ကိုကိုကိုဟုတ်လားကျမလည်းအရင်တိုင်ပြောတတ်တယ်ကျမဆရာမကိုတော်တော်ပြောတယ်ဆရာမ "तू อ่ะလေဒီလိုတေချာမလို့ဘာဖြစ်နေနေဖြစ်တယ်ဗောအဲ့နဲ့ဆရာမဆရာပြောအရင်အဲ့လိုမမြင်ရအောင်နော်ဖခင်နိုင်ငံတော့အလုတ်ဖြစ်ဖို့ဘိုးအရေးကြီးတယ်ဒါကြောင့်မလို့နစ်မြင်တဲ့အရာအဲ့လိုမမြင်ရအောင်ဒီလိုမြင်ရမယ်အမြင်နဲ့ကျမကိုပြောပြပေးတာဖြစ်တယ်အဲ့ခါမှာကျမအမြင်ကမှန်လာတာဖြစ်တယ်ပြောချင်တာတင့်အမြင်ကတခါခါကြိုက်နေကျမတို့ဟိုတခါဆက်မပြောသလိုကျမတို့ dimension အမျိုးမျိုးနဲ့မြင်တတ်ဖို့လိုအပ်တယ် hallelujah ကျမတို့ site နဲ့ပဲမြင်လို့မရကျမတို့ base site နဲ့လည်းကျမတို့မြင်ရမယ်အနောက်ဘက်က site နဲ့လည်းမြင်ရမယ်အပေါ် site ကလည်းမြင်ဖို့လိုအပ်တာဖြစ်တယ်အဲ့ဒါကပါလေပညာရှိခြင်းကိုပုံဆောင်တာဖြစ်တယ် hallelujah amen ရသေးလားကဲနံပါတ်၄အချက်အနေနဲ့ကျမနည်းနည်းဆက်ပြောချင်တယ်နံပါတ်၄အချက်အနေကနှလုံးသား hallelujah amen ကဲနှလုံးသားเนาะနှလုံးသားနဲ့ပတ်သက်ပြီးမှတော့သုံးယောက်ခကြီးတစ်အငယ်နှစ်เนาะကျမတို့ចန်းစာခဏလောက်ဖတ်ရအောင်သုံးယောက်ခကြီးတစ်အငယ်နှစ်ကိုကျမတို့ဖတ်ရအောင်တစ်နှစ်သုံးဒီစင်နှလုံးဒီကောင်းစားကဲ့သို့တင်းဒီအရာရာ၌ကောင်းစားခြင်းနဲ့ចမ်းမာခြင်းရှိမိအကြောင်းငါဆုတောင်း၏ hallelujah amen ပြတနာအချို့ကြုံနေရတာကျမတို့စိတ်နှလုံးမကောင်းခဲ့လို့လည်းအများကြီးဆိုင်နေဒီကနေ့ကျမတို့စိတ်နှလုံးကောင်းကိုမွေးမြူဖို့လိုအပ်တယ်။ချက်ချင်းကျမတို့စိတ်နှလုံးကကောင်းတာကြီးတော့မဟုတ်။เนาะကျမတို့ငယ်ကလေးကနေမိသားစုကြောင့်မလို့ကျမတို့စိတ်နှလုံးမကောင်းတာတွေရှိနိုင်တယ်။ပတ်ဝန်းကျင်အယောင်ဆိုးချင်းခံရတာလည်းရှိနိုင်တယ်။ပြီးရင်ကျမတို့เจ้าနေမှာကျမတို့ထိတွေ့တဲ့လူတွေကနေပြီးတော့ကျမတို့မကောင်းတဲ့စိတ်နှလုံးတွေတည်ယူမိတာတွေလည်းရှိနိုင်တယ်။တော့ကျမအားပေးချင်တယ်စိတ်နှလုံးကောင်းကိုကျမတို့မွေးမြူဖို့လိုအပ်တယ်။ hallelujah မယ်။ကျမ်းစာထဲမှာယောသက်ကိုကျမတို့ကြည့်မယ်ဆိုယောသက်ကစိတ်နှလုံးကောင်းစားတဲ့သူဖြစ်တယ်။အာမင်စိတ်နှလုံးကောင်းစားသူကအရာရာမှာကောင်းစားတာဖြစ်စိတ်နှလုံးကောင်းတယ်ဆိုတော့ဘယ်လိုမျိုးကြည့်လို့ရလဲကြည်တာသူ့အဖြစ်တစ်ခုပဲရိုးရိုးရှင်းပဲကို့အတွက်ကြည်တာမဟုတ်သူများအတွက်ကြည်တာဟာလေလုယာစိတ်နှလုံးကောင်းစားတာဆိုတော့ကို့အတွက်ပဲကြည်တာမဟုတ်သူများအတွက်ကိုအမြဲတမ်းစဉ်းစားပေးတာဒါကစိတ်နှလုံးကောင်းတဲ့သဘောဖြစ်တယ်ဟာလေလုယာအာမင်ပြီးတော့ဒါဝဲယောသက်ရဲ့အသက်တာထဲမှာကျွန်တော်စိတ်နှလုံးကောင်းစားကျွန်တော်တို့တွေ့ရတယ်ဘာတွေ့ရလဲနော်ယောသက်ကနော်ထောင်ပေါ်ဒီပါအိမ်မှာကျွန်ခံနေတဲ့အလုပ်လုပ်ရတဲ့7နှစ်ကြာတယ်ဟုတ်လားပြီးရင်ထောင်မှာနှစ်နှစ်နော်ထောင်ထဲမှာကြာစားတော့ဝင်နေဖလားတော့ဝင်ကိုအိမ်မက်အနက်တိတ်ပဲပြန်ပေးတယ်ဟုတ်လားပါရလို့လဲပတ်စံရလို့လောက်တာလားအာပတ်စံရလားထောင်ထဲမှာလေတူလဲ free ကိုလဲ free ပဲဟုတ်လားအစ်စင်းနေလို့ရဒါပေမဲ့သူအဲ့လိုမျိုးနေလားမနေဘူးအမအကောင်းဆုံးလုပ်လဲပြီးတော့သူများအိမ်မက်ကိုအိမ်မက်တဲ့ပေပြပြန်ပေးတယ်အခရလို့လောက်တာမဟုတ်ဒီနှလုံးသားနဲ့လောက်ပေးတာဖြစ်တယ်သူနှလုံးသားနဲ့လောက်တဲ့အတွက်ကြောင့်မလို့တရက်မှာအချိန်ရောက်လာတဲ့အခါမှာသူ့တော်မေ့သွားရင်နော်ဒါပေမဲ့ဖခင်ကသူ့ကိုအောင်းမေ့တာဖြစ်တယ်မိတ်ဆွေဒါပါလေစိတ်နှလုံးကောင်းစားတော့သူဟာနေ့ချင်းညချင်းပဲရှင်ဘရင်နေရာမှာနေရတဲ့အခွင့်ရလာတာဖြစ်တယ်မိတ်ဆွေဒီနေ့လေကျွန်တော်တို့တတားထဲမှာစိတ်နှလုံးကောင်းဖို့အရန်အရေးကြီးတာဖြစ်တယ်ကျွန်တော်စိတ်နှလုံးကောင်းရင်ဘုရားတခင်အရာရာမှာကျွန်တော်တို့ကိုကောင်းချီးပေးမှာဖြစ်တယ်Hallelujah amen ကျမလည်းအမြဲတမ်းကိုယ့်ရဲ့စိတ်နှလုံးအမြဲတမ်းတိုင်းတာတာဖြစ်ငါဒီလိုမျိုးစိတ်ထားဘုရားကြိုက်ရလားငါဒီလိုစိတ်နှလုံးထားတာဘုရားမကြိုက်ဘူးထင်တယ်အမြဲတမ်းကိုယ့်စိတ်နှလုံးကိုဘုရားကအမြဲတမ်းမေးတာဖြစ်တယ်ဝိညာဉ်တော်တင့်ကိုဖွင့်ပြပါလိမ့်မယ်ဝိညာဉ်တော်တင့်ကိုပြောပြလိမ့်မယ်တင့်စိတ်နှလုံးမမှန်နေဘူးဆိုရင်ကျမအားပေးပါစေစိတ်နှလုံးမှန်ဖို့လိုတယ် Hallelujah amen ဒါကြောင့်စိတ်နှလုံးကိုကျမတို့အမြဲတမ်းစမ်းစစ်ပါနောက်ဆုံးအချက်ကိုကျမပြောပြီးမှကျမအဆုံးသတ်ချင်တယ်နောက်ဆုံးအချက်နံပါတ်5ကပါလိမ့်ဆိုပြဿနာအခက်ခဲကြုံနေရခြင်းရဲ့
နောက်ဆုံးနံပါတ်ကတော့ကြိုတင်ပြင်ဆင်မှုမရှိခြင်းကြောင့်ဖြစ်တယ်အရင်ထောက်ခံတာเนาะဂျေစုတင်တယ်တကြွဆိုတော့ထောက်ခံတာဟုတ်လားအဲ့ဆိုကြိုတင်ပြင်ဆင်မှုအားနေတယ်ကဘာပေါ်မှာတဲ့30ရာခိုင်နှုန်းတော့သူတွေဟာကပဲတဲ့အကျွေးမရှိဘဲနဲ့အသက်ရှင်ကြတယ်တဲ့ကဘာပေါ်မှာเนาะကဘာပေါ်မှာလေလာစမ်းသက်ချက်ရ30ရာခိုင်နှုန်းကပဲအကျွေးကင်းပြီးမှဘဝမှာနေထိုင်ကြတယ်တဲ့ကျန်တဲ့လူအားလုံးကအကျွေးရှိတယ် Oh my god အကျွေးတွေတော်တော်များနေပါလားနောက်ဆုံးတစ်ချက်ပြဿနာအမြဲတမ်းကြုံရတာအခုကဘာမှာအများဆုံးပြဿနာဖြစ်ရတဲ့ပထမဆုံးအရင်မြေကငွေကြီးပြဿနာငွေကြီးဘာကြောင့်လို့ကျွန်မအဲ့လိုမျိုးပြောလဲဆိုငွေကြီးရလူတွေအတွက်အရေးကြီးတဲ့အရာတစ်ခုဖြစ်တယ်ဟုတ်လားပညာပတ်သက်မရှိတော့ပညာရေးကောင်းကောင်းမတတ်နိုင်ပတ်သက်မရှိတော့အစားအသောက်ကောင်းမစားနိုင်ပတ်သက်မရှိတော့အလုပ်ကောင်းကောင်းမရနိုင်ဘာလို့ educated မဖြစ်တော့ salary လည်းနည်းနေတယ်ပြောလို့ဆိုပညာမရှိတော့အရာရာရှုံးနေတယ်ဆိုတော့ကျွန်တော်တို့မြင်တွေ့နေရတာဖြစ်တယ်ဒီနေ့မှာကျွန်တော်အပေးချင်တယ်ကျွန်တော်တို့ကြိုတင်ပြင်ဆင်ဖို့လိုအပ်တယ်ကျွန်တော်ခန္ဓာပိုင်းဆိုင်ရာပြင်ဆင်ဖို့လိုတယ်စိတ်ပိုင်းဆိုင်ရာကြိုတင်ပြင်ဆင်ဖို့လိုတယ်ဝိညာဉ်ပိုင်းဆိုင်ရာကြိုတင်ပြင်ဆင်ဖို့လိုပြီးတော့ငွေရေးချင်းမှာလည်းပြင်ဆင်ဖို့လိုအပ်တယ်ဒီကပါပေါ်မှာနော်သူတို့ဒီစမ်းတတ်တဲ့လူတွေเนาะသူတို့เนาะဒီလေလာချက်အရာတဲ့လူတွေကတဲ့เนาะလူတစ်ယောက်ကတဲ့နောက်ထပ်3လမှာစားဖို့တောက်ဖို့အတွက်မပြင်ဆင်ကြဘူးတဲ့ဒီထဲမှာကျွန်မမေးမယ်เนาะရိုးရိုးသားသားအခုတင်ရနေလာခနောက်ထပ်3လအတွက်တင်တိတက်ပတ်စံစုထားတဲ့လူလက်ထောင်အာဆရာမကြီးကြမ်းလိုက်တာเนาะကြမ်းမေးမယ်နော်ဒါအရန်အန်တရရှိတယ်အရန်အန်တရရှိအခုကျွန်မပြောမယ်နော်နောက်ထပ်ဒီလာနဲ့အခုဇွန်လနော်ဩဂတ်စက်တင်ဘာအောက်တိုဘာ3လအတွက်တင်အခုဒါအလုတ်ပြုတ်သွားပြီဆိုရင်နောက်3လကိုတင် survive လုပ်နိုင်မယ် cash တင်လက်ထဲရှိလားအခုနော်ကြောက်ပြပချင်တယ်ပြင်ဆင်ဖို့လိုတယ်ပတ်စံပြင်ဆင်ထားဖို့လိုတယ်တခါခါလေးတင်မပြင်းစင်ထားပဲနဲ့ပတ်ဝန်းကျင်အပြစ်မတင်နဲ့အတင်းတော်အပြစ်မတင်နဲ့တငယ်ချွတ်အပြစ်မတင်နဲ့တချို့ကပြောလေဟာငါဆိုင်ကအက်ဆီဒန့်ဖြစ်တာငါအခုဒီလိုဖြစ်တာငါ့ကိုဘယ်သူမှမကြည့်ကြအောင်ဘယ်သူကတင်ကိုတာဝန်ယူဖို့အာမခံထားလို့လဲအတင်းတော်မကြည့်ဆိုအတင်းတော်ကမသိရင်အတင်းတော်ကစာချုပ်ချုပ်ထားနင့်ကငါတာဝန်ယူမယ်လို့စာချုပ်ချုပ်ထားလားဟုတ်ချုပ်ထားလားမချုပ်ထားဘူးနော်ကိုတာဝန်ယူရမှာလေဖခင်အတင်းကိုတာဝန်ယူနိုင်တဲ့ဉာဏ်ပညာပေးထားတယ်တာဝန်ယူဖို့ရတဲ့ဖရားတရားအသင့်ကိုကြိုအခုစကားပြောထားပြီကိုတာဝန်ယူရမှာကိုနေကိုကြိုမပြင်းစင်ပဲနဲ့ပြဿနာကြုံမှကျွန်တော်ပြောပြမယ်ပြင်းစင်မှာတုတ်တန်ကျမ်းမှာပြောထားတယ်ပြင်းဘနာပြုတ်စိတ်ကိုနိုင်ပြောတယ်အချင်းလူပြင်းပြုတ်စိတ်ထံတွား၍ကြည်ပါပြုတ်စိတ်တွေကနွေရာဒီကာလမှာမနဲ့လျောညရောနင့်ရောအလုပ်လုပ်တယ်အဲ့ဒီရာကပါလေမိုးတွေးမှာအေးအေးဆေးစိန်ခံစားဖို့ဖြစ်တယ်ကျမတို့ဘောလာမဲ့3လအတွက်တင်မှာခက်ရှိလားဥမာတင်မြေဝယ်ထားတာအိမ်ဝယ်ထားတာမဆိုင်ဘူးကျမလည်းရှိတယ်အဲ့လိုမျိုးပြောရင်နော်ကျမပြောချင်တယ်လာမဲ့3လမှာတင်ရှိလားတခုခုဖြစ်ရင်ဒီနိုင်ငံမှာတင် survive လုပ်ဖို့ရန်အတွက်မလေးရှားနိုင်ငံမှာတင် survive ဒီ3အခုတင်အလုပ်မရှိတော့ဆိုလာမဲ့3လမှာတင်အိမ်ခစားခနေဖို့အကုန်လုံးအတွက်ဒီ3လအတွက်တင်ပြင်ဆင်ထားလားငွေကြေးရှိလားOh my God, Holy Spirit, help me. ဒီနေ့နေစပြင်ဆင်ရအောင် Hallelujah. ပညာရှိရအောင် Hallelujah. စပြင်ဆင်မှာတရစားတရအကုန်လုံးရှိတိုင်းအကုန်လုံးတုံးဖို့မဟုတ်ရှိအကုန်လုံးဖြုံးလိုက်ဖို့မဟုတ်ရှိအကုန်လုံးကျမတို့ကိုလိုချင်တာအကုန်လုံးရှောက်ဝယ်ဖို့မဟုတ်ပညာရှိရအောင်တင်ခုတဲ့အကတ်ထဲမှာလာမဲ့သုံးလမှာတင်အေးစိတ်ဇင်ကန်စားလို့ရတဲ့ယနေ့ cash ရှိဖို့လိုအပ်တယ် Hallelujah. အာမင်ကဘာပေါ်မှာတဲ့ဒီနေ့ကနေလာမဲ့3လအတွက်ပြင်ဆင်လို့ကတတိပါးစံလောက်ပဲရှိရဲ့တဲ့။နောက်3လတော့ survive လုပ်ဖို့ရန်အတွက်အမအလုံးမရှိတော့ဘူးတခုခုဖြစ်သွားတယ်ဘာမှလုံးလုံးမရတဲ့အခြေအနေရောက်ကျင်းတဲ့ချက်တဲ့ရောက်တာနောက်ထပ်3လအတွက်စားဖို့ရန်အတွက်တဲ့ ready ရှိရဲ့လို့ကကဘာပေါ်မှာ30ရာခိုင်နှုန်းပဲရှိရဲ့တဲ့။အကျွေးမရှိရဲ့လို့က30ရာခိုင်နှုန်းပဲရှိရဲ့နောက်ထပ်3လအတွက်ပြင်ဆင်ထားတယ်30ရာခိုင်နှုန်းပဲချက်တဲ့လူတွေကအမဒုက္ခရောက်ပြီလေ။မိတ်ဆွေကျွန်မအပေးချင်တယ်။ဘာကြောင့်မို့လူတွေကဒုက္ခရောက်ရင်မိတ်ဆွေတင်ငွေမရှိရင်လေစားဖို့မရှိတော့စားဖို့မရှိရင်စိတ်သက်ကြလာတော့မယ်စိတ်သက်ကြလာဆိုရင်ဒီအလုပ်လည်းပုံမလုပ်နိုင်တော့
အများဒုက္ခပြဿနာကြုံလာတာဖြစ်တယ်ဒါဆိုကျွန်မအပြောပြပါစေတဲ့ရဲ့ကြိုတင်ပြင်ဆင်မှုအားနည်းလို့ဒီပြဿနာကြုံနေရတယ်ဆိုရင်ဒီနေ့ပညာရှိရအောင်ဟာလေလုယာမေကျွန်တော်ပြင်ဆင်ဖို့လိုအပ်တယ်ကျွန်မအခုအသက်30ရှိပါပြီ40တော့ကျွန်မစပြင်ဆင်ရတော့မယ်Hallelujah. အသက်40မှာကျမသွားချင်တဲ့ position ကျမအသက်40မှာကျမဘယ်လိုစမ်းချင်လဲအသက်40မှာကျမဘယ်နေရာမှာလိုချင်လဲအသက်40မှာကျမအောင်မြင်မှုဘယ်လိုလိုချင်လဲအသက်40မှာကျမဘာဖြစ်ချင်လဲဒီအတွက်ကျမအခုနေစပြင်ဆင်ရအောင်မယ်ကျမအခုစပြင်ဆင်နေတဲ့နေရာတွေရှိတယ် Hallelujah. မင်းတင်လဲပြင်ဆင်ဖို့လိုတယ်ဟိုးအသက်40မပြင်ဆင်အခုလောလောဆယ်လာမယ့်3လအတွက်ပြင်ဆင်ရအောင် Hallelujah.နော်တည့်ရငွေကြီးပြင်ဆင်ပါတည့်ရဝိညာဉ်ကြီးပြင်ဆင်ပါမိတ်ဆွေတို့လားပြင်ဆင်မှုရှိတဲ့သူတွေကပဲအောင်မြင်တာဖြစ်တယ်ယေရှုခရစ်တော်ကအသက်30မှာတရားဟောဖို့ရန်အတွက်73နှစ်ကလေးကနေပါရီရှဲကျမ်းသက်တွေနဲ့နှုတ်ကပတ်တော်ဆွေးနွေးနေပြီ Oh how come you know ယေရှုက73နှစ်ကလေးကနေအသက်30မှာစတရားဟောဖို့ရန်အတွက်73နှစ်ကလေးကနေကြိုတင် preparing လုပ်နေပြီမိတ်ဆွေတင်ရောလုပ်နေရဲ့လားယေရှုကလဝါကားတိုင်းထမ်းခါနီးမှာဂေဒင်ရှမင်ဥယျာဉ်မှာဆုတောင်းတယ်ကားတိုင်းထမ်းတဲ့အခါမှာမျက်နာမပြတ်ဖို့စိတ်သက်မကြဖို့ညင်းညူတာတွေမလုံမိဖို့ဂေဒင်ရှမင်ဥယျာဉ်မှာဆုတောင်းခြင်းနဲ့ပြင်ဆင်တယ်ကားတိုင်းတက်ဖို့ယေရှုက3နှစ်ပြီးသွားတဲ့အခါမှာကောင်းကင်သွားရမယ်ဆိုတော့တည်ကြ3နှစ်ပြီးသွားရင်ကောင်းကင်မတက်ခင်မှာ3နှစ်အတွင်းမှာတပည့်တော်12ယောက်ကိုပြင်ဆင်ပြီး train ခဲ့တာဖြစ်တယ်ဝါယေရှုကပြင်းစင်တဲ့လူဖြစ်တယ်ဒီနေ့တင်တဲ့ကျမတို့လည်းယနေ့အများပဲပြင်းစင်လာမယ့်3လလာမယ့်3နှစ်လောက်အတော့ကျမတို့ပြင်းစင်ရအောင်ဟာလေလုယာအားလုံးမတက်ခဏရအောင်ကျမတို့ဆက်ကဆုတောင်းရဟာလေလုယာ